ယနေ့သာသနာတော်နေ့2563ခုနှစ်ကောဇာတက္ကရာ1382ခုနှစ်တရင်ကျွ့လပ်ပြည့်ကျော်12ရက်နေ့ညမန္တလေးမြို့မဟာအောင်မြေမြို့နယ်ချမ်းမြောက်မူရာကျောင်းတိုက်၌စင်ရင်ချင်းပပြုလုပ်အပ်သည်မဂ္ဂလူပင်ဗုဒ္ဓဝေယဝိဇ္ဇအသင်းကြီး၏အကျဉ်း60မြောက်ဗုဒ္ဓဘုဇနိယဘွဲတော်အကျူအထမအကျဉ်းမြောက်ဓမ္မသဘင်ဘွဲ၌ဓမ္မဒါနကုသိုလ်ရှင်နှစ်ဖက်မိဘများအမှုထားပြီးတော့ကိုခင်မောင်ထွေမဖြစ်ဖြစ်နဲ့ကိုကျော်ခိုင်မဖြစ်ဖြစ်အောင်သာမောင်ဝေဖြူအောင်တမီမခင်စန္ဒာจิตစုဥစဒါဆိုင်ကဲမျိုးမျိုးရောင်းဝယ်ရေးမိသားစုနှင့်တကဝတရားချစ်ခင်သူတော်စင်အပေါင်းတို့ကနေပြီးတော့စုပေါင်းခြင်းပပြုလုပ်အပ်သည်ဤဓမ္မသဘင်ပွဲ၌ဟောကြားအပ်တော်အဇတသမင်းနှင့်ကာတိကျေးရွာအမည်ရသည့်တရားတော်ပြည့်တဲ့တရားတော်ရဲ့အမည်ကကဲတစ်ခေါက်လောက်ပြောကြည့်ပါဦးဗါတဲ့လေအဲ့ဒီတရားတော်ကိုယနေ့ညကြွရောက်လာကြတယ်အလုံးတော်သူတော်စင်ပရိသတ်အပေါင်းသူတော်ကောင်းတို့ကဟောပြောပြတတ်သင်ကြားပေးမှဖြစ်ပါတယ်ဒါကြောင့်တရားတော်ကိုမဟောကြားမီယရဏမြတ်သုံးပါးတို့ဟာရှင်းပြကြရအောင်လင်္ကာလေးများဆိုပြီးတဲ့အခါတို့သူတော်စင်များကသုံးကောက်စီလိုက်ပြီးတော့ဆိုကြရအောင်ဗုဒ္ဓဂုံယီစေမာတိယုံကြည်မြတ်လို့လက်ဆုံးမို့ရှိခိုးပါဤဖျားဗုဒ္ဓဘုံဤစိတ်မာတိယုံကြည်မြတ်လို့လက်ဆုံးမို့ရှိခိုးပါဤဖျားရဏမြတ်သုံးပါးကိုရှိခိုးပြီးတဲ့နောက်
ဥစဉ်တို့ရောဟောပြောပြတာသင်ကြားမှုကိုစတင်ကြပါစို့တရားတော်ရဲ့အမြဲကပြည့်တဲ့ရပါတယ်လေဇတသမင်းနဲ့ကာတိကျေးရွာအဲ့ဒီတရားကောင်းစီရဲ့အောက်မှာတို့သူတော်စင်တို့အားဘယ်နှချက်လောက်ဟောပြောပြတာသင်ကြားပေးမလဲလို့ဆိုရင်စုပေါင်း3ချက်သင်ပေးမယ်ဘယ်နှချက်အဲ့ဒါတွေကဘာလဲပြောရင်နံပါတ်1အဇာတတမင်းနဲ့ပါတယ်လေနောက်နံပါတ်2ကကောသလမင်းနဲ့ပါတယ်လေနောက်နံပါတ်3ကကာတိကျေးရွာနဲ့ပါတယ်လေအလုံးပေါင်းရင်ဘယ်နှချက်အဲ့ဒီ3ချက်ကိုယနေ့ညကြွားရောက်လာကြတယ်အလုံးသောသူတော်စင်ပြိဿအပေါင်းသူတော်ကောင်းတို့အားဟောပြောပြတတ်သင်ကြားပေးမှာဖြစ်ပါတယ်။တို့သူတော်စင်များတရားတော်များကိုနာကြားခွင့်ရတဲ့အခိုက်အတန့်ကိုနာလိုက်တဲ့တရားကိုသိအောင်တတ်အောင်နားလည်အောင်နားရမယ်တဲ့ဘလို့နားရမယ်။အေးတရားနာကြတယ်တရားနာကြတယ်ဆိုတာဘာသာရေးသင်တန်းတက်တာပါဘာတက်တာဘာသာရေးသင်တန်းတက်တာအဲကိုဖယားဟောထားတဲ့တရားတွေကိုလိုက်ပြီးတော့တရားနာရင်နဲ့လေ့လာကြည့်တာပါဘာတွေဟောထားလဲဘယ်အကြောင်းအရာတွေကိုဟောထားလဲကြကြနာနာအာယုန်လေးစိုက်ပြီးတော့တရားကိုနာရင်အဲ့ဒီတရားတွေထဲမှာတန်ဝေကဖြစ်เสียရတယ်လဲမပါဘူးလားပါလိမ့်မယ်အဲတချို့အရာတွေကြတော့လည်းအတုခိုးစရာတွေလည်းမပါဘူးလားပါလိမ့်မယ်အတုခိုးစရာနဲ့ကြုံရဆုံရရင်လည်းပဲအတုခိုးပြီးတော့ကိုယ်ဘဝနေဖို့ထိုင်ဖို့ရှောင်ကျင်ရမယ့်သဘောတွေပါရင်လည်းတက်နေနေမြရှောင်ကျင်ပြီးတော့ဘဝကိုနေတတ်ဖို့မလိုဘူးလားလိုတယ်အဲ့လိုမျိုးနေမယ်ဆိုရင်ဒုသူတော်စင်များလူဘဝလူဖြစ်ကျိုးနဲ့တယ်လူဘဝဆိုတာသူရောကိုရောခဏလာတဲတဲ့ဧည့်သည်တွေပဲတဲ့ပါတယ်လေခဏလာတဲတဲ့ဧည့်သည်အေးအချိန်ကြရင်သူလည်းပြန်ကိုလည်းပြန်ရမှာဖြစ်တဲ့အတွက်ကြောင့်အပြန်ခရီးမှာဘာရိတ်ခါကိုထုံမလဲဆိုတာကို့ပေါ်မှာပဲမူတဲတယ်ပေါ့တို့သူတော်စင်များအချိန်မီရိတ်ခါထုတ်ဖို့လိုသလားမလိုလားလိုအပ်အဲအဲ့ဒါမျိုးကောင်းတဲ့ရိတ်ခါလေးတွေထုတ်ပြီးတော့တန္တရာခရီးကိုတဘဝပြီးတဘဝသွားရင်းနဲ့မြင့်မြင့်ပြီးတက်သွားပြီးနောက်ဆုံးမှာဒုက္ခခတ်သိမ်းလို့ရချုပ်ငိမ့်ရနိဗ္ဗာန်ကိုရောက်ဖို့မလိုဘူးလားလိုတယ်အဲအဲ့ဒါမျိုးလေးသွားဖို့ဒုသူရောစင်များကြားထဲမှာအဲတန္တရာခရီးရှောက်လန်းရင်းနဲ့တချို့ပုဂ္ဂိုလ်ကလန်းလွဲသွားတတ်တယ်နမူနာအဖြစ်ကြည့်ရင်တော့အဇတတ္တမင်းသားကိုဒုသူရောစင်များအများတည်ပြီးဖြစ်လေမယ်အဲအဇာတတမင်းသားကြီးကြီးမားမားပြစ်မှုကြီးတစ်ခုကိုလွန်ကျူးလိုက်တာတဲ့ဘာပြစ်မှုလဲကြီးကြီးမားမားပြစ်မှုဆိုတော့ဘာကြီးလုပ်လိုက်တာလဲဖခင်ကိုတတ်လိုက်တဲ့ကံကြီးကိုလွန်ကျူးလိုက်တာဖြစ်တဲ့အတွက်ကြောင့်ဒုသူရောစင်များတမိုင်းမှာနော်နာမည်ဆိုးနဲ့ကြံနေခဲ့တယ်ဘာကိုတတ်လို့လဲဖခင်ကိုတတ်လိုက်အဲဒီ point လေးတွေကိုကြည့်ပြီးတော့ဒုသူရောစင်တို့လည်းပုတ္တုဇဉ်တွေဆိုတော့ပုတ္တုဇဉ်ဆိုတာစိတ်ကကောင်းလိုက်မကောင်းလိုက်ပါတယ်လေကောင်းလိုက်မကောင်းလိုက်အေးမကောင်းတဲ့အခိုက်နဲ့ကြုံရင်ပုတ္တုဇဉ်ဟာမိုက်မိုက်ကန်ကန်ဖြစ်ပြီးတော့မပြစ်မှားတဲ့သူကိုလည်းပြစ်မှားရတဲ့တတ္တိရှိလာတတ်တယ်ကိုယ့်ရဲ့ကျေးဇူးရှင်ဖြစ်တဲ့မိဘတွေကိုလည်းစောစောကားကားနဲ့ပြောတာဆိုတာတွေပြန်လုတ်တာတွေတုံ့ပြန်တာတွေမဖြစ်တတ်ဘူးလားဖြစ်တတ်အေးအဲ့ဒါမျိုးဖြစ်တယ်ဆိုရင်ဒုသူရောစင်ဗျာအဇတတကိုသွားပြီးတော့အမှတ်ရဖို့လိုတယ်အဇတတတာမန်မင်းသားမဟုတ်ဘူးပေါ့ပုံမှန်ဆိုရင်ဒီဘဝမှာအဇတတမင်းသားသောတာပန်အရိယာဖြစ်ရမယ့်ပုဂ္ဂိုလ်ပါရိယာသောတာပန်အရိယာဖြစ်ရမယ့်ပုဂ္ဂိုလ်เออခုသူ့ရဲ့ဖခင်ကိုတတ်တဲ့ကံကိုလွန်ကျူးလိုက်တဲ့အတွက်ကြောင့်တို့သူတော်စင်များသောတာပန်ဖြစ်သေးလားမဖြစ်တော့
အဲသောတာပန်မဖြစ်တော့ပဲနဲ့ငရဲကိုကြလောဟကုန်ပြီငရဲတဲ့ပါငရဲလောဟကုန်ပြီငရဲအဲ့ဒီငရဲမှာနှစ်ပေါင်း3000တွားပြီးတော့ခံရမှာတဲ့နှစ်ပေါင်းဘလောက်3000တွားပြီးတော့ခံရအဲအဲ့ဒါကြောင့်မို့သောတာပန်ဖြစ်တော့တဲ့ပါရမီရှိတဲ့ပုဂ္ဂိုလ်ဒီပင်ဘာကြောင့်ဒီအဆင့်ကိုရောက်သွားလဲပြောတော့လူပေါင်းမှားသွားတာတဲ့ပါမှားသွားတာလူပေါင်းမှားသွားတာအဲအဲ့ဒီ point လေးကိုလည်းပဲတို့သူတော်စင်များတတိထားဖို့မလိုဘူးလားလိုတယ်အဲလောကလူသားလူပေါင်းမှားသွားရင်အရင်မှရှုံးပါပါရှုံးအရင်မှရှုံးကိုကောင်းနေတဲ့စိတ်သက်ပါဇိုးသွမ်းသွားတယ်မဖြစ်တဲ့ပြစ်မှုတွေကိုဖြစ်မိတယ်မရောက်တဲ့ဌာနတွေမှာရောက်သွားရတယ်တဲ့အဲ့ဒါကြောင့်အဲလူအချင်းချင်းပေါင်းတာပဲဖြစ်ဖြစ်ဦးဇင်းတို့သာသနာ့ဝန်ထမ်းချင်းချင်းပေါင်းတာပဲဖြစ်ဖြစ်တတိထားဖို့လိုသလားမလိုဘူးလားအဲအခုเจ้าမှာကိုရင်လေးတွေမွေးကြတာဖြစ်တယ်เจ้าမှာကအပတ်စဉ်စမဝဲဖြေရတာရှိတယ်ဦးဇင်းတို့သုံးเจ้าလုံးမှာဆိုတော့ကိုရင်လေးတွေ900ရှိနော်အဲ့ဒီ900လုံးကိုရင်လေးတွေကအပတ်စဉ်စာမဝယ်ဖြေရတာစီးစင်းအဲ့လိုမျိုးဖြေရတဲ့အခါကိုတွားပြီးကြည့်လိုက်ရင်ဒုသူတော်စင်များကိုရင်လေးတွေကအမတ်ကောင်းတဲ့ကိုရင်နဲ့အမတ်ကောင်းတဲ့ကိုရင်ဟာတငယ်ချင်းတွေဖြစ်နေတာများပြောကြည့်ပါအမတ်ကောင်းတဲ့ကိုရင်နဲ့အမတ်ကောင်းတဲ့ကိုရင်ဟာတငယ်ချင်းတွေဖြစ်နေကြပြီအမတ်ညံ့တဲ့ကိုရင်လေးတွေတွားကြည့်လိုက်သူ့မိတ်ဆွေကလည်းပဲအညံ့မယ်အဲ့ရမျိုးလေးတွေဆိုတော့တို့သူတော်စင်များလူဘဝဆိုတာပေါင်းသင်းတဲ့ပုံမှာငူတယ်ပြီးတော့အပြောင်းလဲတွေဖြစ်ကုန်တာမရှိဘူးလားရှင်းအေးခုဒီမှာလည်းပဲကြည့်လိုက်ဇန်တသက်ဟာသူ့ရဲ့ဖခင်ကိုသူတတ်မယ်ဆိုတဲ့ရည်ရွယ်ချက်တို့သူတော်စင်များပထမကမရှိဘူးဒါပေမဲ့အပေါင်းသင်းလွှဲလိုက်တာနဲ့အဲ့ဒီစိတ်ဓာတ်တွေဝင်လာအဲ့ဒါကြောင့်မို့တို့သူတော်စင်များဗုဒ္ဓရဲ့စာပေမှာအပေါင်းသင်းပေါင်းရတဲ့အခါမှာနော်ကိုပေါင်းတဲ့မိတ်ဆွေပါသူတော်ကောင်းစိတ်တဲ့ရှိဖို့အဲစာပေတွေမှာပြောထားတာရှိတယ်ဘယ်လိုအင်္ဂါချက်လက်နဲ့ညီတဲ့ပုဂ္ဂိုလ်ကိုပေါင်းတင်လောက်ရမလဲလို့ပြောရင်အင်္ဂါ၈ချက်နဲ့ညီသူကိုသာမိတ်ဆွေအပေါင်းတင်ဖွဲ့ရမယ်အင်္ဂါဘယ်နှချက်၈ချက်အဲ့ဒါပါလဲပြောရင်နံပါတ်၁တရားတရားရှိသူနဲ့ပေါင်းရမယ်ပြောကြည့်ပါတရာတရားရှိသူနဲ့ပေါင်းပါတရာတရားရှိတဲ့ပုဂ္ဂိုလ်ဟာကောင်းတဲ့အလုပ်ကိုလုပ်တယ်ဘာသာရေးအလုပ်ကိုလုပ်တယ်အများကောင်းညိုလုပ်ငန်းတွေကိုလုပ်တယ်တရာတရားမဲ့သွားတဲ့ပုဂ္ဂိုလ်တရာတရားမွေးသွားတဲ့ပုဂ္ဂိုလ်သည်ပစ္စည်းဘလောက်ပဲရှိရှိဥစ္စာဘလောက်ပဲရှိရှိအများကောင်းညိုကိုလည်းမလုပ်ဘူးကိုယ့်လူမျိုးကောင်းညိုကိုလည်းမလုပ်ဘူးဘာသာတရားကောင်းညိုကိုလည်းလုပ်ရလားမလုပ်ဘူးသူစည်းစိမ်နဲ့သူရစ်ပြီးတော့ဒီတိုင်းပဲနေပြီးတော့ဘဝဆုံးသက်သွားကြတယ်။အဲဒါကြောင့်မို့ကိုပေါင်းတဲ့မိတ်ဆွေကတရာတရားရှိသူလေးတွေဖြစ်ဖို့လိုသလားမလိုလား။လိုတယ်။အဲဒါမျိုးနဲ့ပေါင်းမိရင်ကိုလည်းပဲတရာတရားအားကောင်းလာလိမ့်မယ်။နောက်နံပါတ်2ကသီလရှိသူနဲ့ပေါင်းရမယ်တဲ့။ပါရှိသူနဲ့။အဲသီလရှိသူဆိုတာကိုကျင်တရားကောင်းမှုကိုပြောတာ။ကိုကျင်တရားကောင်းတယ်ဆိုတာကာယကံကိုထိမ့်သိမ့်တတ်တယ်ဝစီကံကိုထိမ့်သိမ့်တတ်တယ်ပြောကြည့်ပါကာယကံကိုထိမ့်သိမ့်တတ်တယ်ဝစီကံကိုထိမ့်သိမ့်တတ်တယ်လူပဇတ်ဆိုတာလွတ်ပြစ်လိုက်လွတ်တယ်လို့ကျမ်းသွားတယ်အထိမ့်ချုပ်ရှိဖို့လို့သလားမလို့လားလို့တယ်ဒီစကားကပြောတဲ့နာလားမပြောတဲ့နာလားဒီလိုလှုပ်ရက်ကလှုပ်တဲ့နာလားမလှုပ်တဲ့နာလားအဲ့ဒါကိုတို့သူတို့စင်များကိုကိုယ်တိုင်းနားလည်သဘောပေါက်ဖို့လို့သလားမလို့လားလို့တယ်အဲ့ရမျိုးနားလဲပြီးတော့သီလထိန်းနေဆိုတာကာယကံတောင်းကျမ်းမှုမဖြစ်အောင်ဝစီကံတောင်းကျမ်းမှုမဖြစ်အောင်ထိန်းနေပြောကြည့်ပါကာယကံတောင်းကျမ်းမှုမဖြစ်အောင်ဝစီကံတောင်းကျမ်းမှုမဖြစ်အောင်ဘာထိန်းရလားသီလထိန်းရအဲ့ဒီသီလထိန်းသူနဲ့နေမတတ်တာဖြတ်တာတွေမလုပ်ဖြစ်ခိုးတာဝတ်တာတွေမလုပ်ဖြစ်ပွေတာရှုပ်တာတွေမလုပ်ဖြစ်လိန်နာညာတာတွေမလုပ်ဖြစ်တော့ဂုံးတိုက်တဲ့စကားတွေမပြောဖြစ်တော့ကြံကြံချမ်းချမ်းဆဲတဲ့ဆိုတဲ့စကားတွေမပြောဖြစ်တော့အကျိုးမရှိတဲ့အတင်းဖြင်းစကားတွေမပြောဖြစ်တော့ဘူးတဲ့အဲ့ဒါကြောင့်ဒုသူတော်စင်များသီလရှိဖို့လိုသလားမလိုလားလိုတယ်အဲ့ဒါမျိုးသီလရှိသူနဲ့ပေါင်းရင်ကိုယ်လည်းပဲ
တိလအားတွေကောင်းပြီးတော့ဘဝတွတ်တက်သွားလိမ့်မယ်အဲ့ဒါကြောင့်အပေါင်းအသင်းလုပ်ရင်နော်တရားတရားရှိပြီနဲ့ပေါင်းပါတိလရှိပြီနဲ့ပေါင်းပါခဲနောက်တစ်ခုကတုဒ္ဓရှိပြီနဲ့ပေါင်းရမယ်ပါရှိပြီဟဲ့တုဒ္ဓရှိပြီဆိုတာဘုဟုတုဒ္ဓကျွယ်ဝသူကိုပြောတယ်တို့သူတော်စင်များလူတွေကိုစကားပြောကြည့်လိုက်ဒီလူစာဖတ်မဖတ်တော်တော်သိတာခဏလောက်ထိုင်ပြောလိုက်တာနဲ့ဒီပုဂ္ဂိုလ်ဟာစာသမားလားစာသမားမဟုတ်ဘူးလားဆိုတာကဲခတ်လို့မရဘူးလားရစာသမားမှာကသူ့ပါဇက်ထဲမှာပြောเสียရတာအများကြီးအုံနောက်ထဲမှာလည်းထည့်ထားတဲ့အကြောင်းအရာတွေအများကြီးဒေတာတွေအများကြီးရှိနေတာဆိုတော့အရာရာကို comparative study လုပ်နိုင်တယ် compare လုပ်နိုင်ပြီးတော့နှိုင်းရှင်နိုင်တဲ့စွမ်းအားရှိတုဒ္ဓရှိသူသည်နှိုင်းရှင်နိုင်တဲ့စွမ်းအားရှိပြောကြည့်ပါတုဒ္ဓရှိသူသည်နှိုင်းရှင်နိုင်တဲ့စွမ်းအားရှိအဲဒါကြောင့်တို့သူတော်စင်တို့ပေါင်းတဲ့အပေါင်းတင်းကဘဟုတုဒ္ဓကိုလူလားတဲ့ပုဂ္ဂိုလ်တွေနဲ့ပေါင်းတင်းလုပ်ဖို့လိုသလားမလိုလားလိုတယ်အဲဒါဆိုရင်ကိုယ်လည်းပဲစာပေသမားဖြစ်လာတယ်တို့သူတော်စင်များဘဝတစ်ခုရကြတဲ့ခိုက်တာနောက်ဘဝလူဖြစ်ပါမယ်လို့အာမခံချက်ရှိလားဥစဉ်တို့လည်းဘုံကြီးဝတ်ပြီမယ်နောက်ဘဝဘာဖြစ်မယ်မသိဘူးတို့သူတော်စင်တို့လည်းလူဘဝဒီဘဝနေပြီမယ်နောက်ဘဝလူဖြစ်ပါမယ်လို့အာမခံချက်ရှိလားမရှိဘူးအဲဒါကြောင့်ဒီဘဝနေတုံးလေးမှာဓမ္မစัจ जा ဒါမျိုးလေးတွေဖတ်တာမျိုးအနတ္တလက္ခဏာတို့ဖတ်တာမျိုးအဲတနေ့တနေ့မှာအချိန်လေးပေးပြီးတော့ဗုဒ္ဓရဲ့စာပေတွေဖတ်တာမျိုးဘုသူတ္တစီပူရာမျိုးလို့ဖို့လိုသလားမလိုလားလိုတယ်အဲဥစဉ်တို့လည်းဘဝကဘလောက်ပဲအလုံးရှုပ်ရှုပ်အဲဖရာရဲ့စာပေကိုဒီနေ့ဆယ်မျက်နှာဖတ်တဲ့လေ့ကျင့်လုပ်တာရှိတယ်။ဘယ်နှမျက်နှာ။ဆယ်မျက်နှာ။အဲပဋ္ဌာန်းကိုအလဲကြရတယ်ပဋ္ဌာန်းဆယ်မျက်နှာ။ကျန်တဲ့ကျမ်းကိုကြရတယ်ဆယ်မျက်နှာ။ပါဠိလိုဖတ်တာရှိတယ်။အဲဒါမျိုးဖတ်ပြီးတော့ဖရာပါပြောသွား။ဖရာပါပြောသွား။တို့သူတော်စင်များလင်းလာတဲ့တရားနဲ့ဖရာနဲ့မတွေ့ရဘူးလား။တွေ့ရတယ်။တာဝေတီပီရောက်လာ။နော်ရာဇဂိုရောက်သွားလား။ဝေတာလီရောက်သွားလား။ဇေတဝန်ရောက်သွားလိုက်ပုဖ္ဖာယောကျောင်းတော်ရောက်သွားလိုက်လေစာမြန်မြတ်ဖတ်လေလေဘုသူတ္တမြန်မြတ်လေရလေဖယားကိုလေကိုကြည်ညိုတတ်လေလေဖြစ်သွားဟုတ်တယ်မလားအဲအဲ့ဒါကြောင့်စာဖတ်ဖို့ဘုသူတ္တရှိဖို့လိုသလားမလိုလားအဲလိုအပ်တယ်အဲ့ဒီသူတ္တရှိတယ်နဲ့ပေါင်းရင်ကိုလည်းပဲတဖြည်းဖြည်းနဲ့သူတ္တသမားဖြစ်လာလိမ့်မယ်ပေါင်းရင်၃ပါးရဘယ်နှပါးအဲနောက်တစ်ပါးကကြာတော့စာကရှိသူနဲ့ပေါင်းတင်လို့ရမယ်ဗါတယ်လေစာကရှိသူနဲ့ပေါင်းတင်လို့ရစာကဆိုတာပေကန်းတာစွန့်ကြဲတာအနစ်နာခံတာပြောကြည့်ပါပေကန်းတာစွန့်ကြဲတာအနစ်နာခံတာအဲ့ဒါဘာလို့လဲစာကစာကမရှိတဲ့ပုဂ္ဂိုလ်ကကက်စီးသိပ်ပြီးတော့နေတယ် stinginess သိပ်ပြီးတော့ဖြစ်တယ်တို့သူတော်စင်များသူတော်ဘာစီကယာရေးပဲခေါင်းထဲမှာရှိပြီးတော့ငါဘလို့ပြန်ပြီးတော့ပန်ဘူးငါဘလို့ပြန်ပြီးတော့ထောက်ပံ့လိုက်မယ်ဘယ်လိုကျွေးမွေးလိုက်မယ်ဆိုတဲ့စိတ်ကူးတွေအိုင်ဒီယာတွေရှိရလားမရှိဘူးအဲ့ဒါကြောင့်လောကမှာနေနှမျောသူကက်စီနေသူအပေါင်းသင်းမလုံးနဲ့ကိုယ်စိတ်တက်ပါပျက်စီးသွားတတ်တယ်ပါတယ်လေကိုယ်စိတ်တက်ပါပျက်စီးသွားတတ်အဲ့ဒါကြောင့်စာကရှိသူနဲ့အပေါင်းသင်းလောက်ရမယ်ပြောကြည့်ပါစာကရှိသူနဲ့အပေါင်းသင်းလောက်ရပေါင်းရင်လေးပါးရဘဏ္ဍပါတရာတိလတုဒ္ဒစာကကဲနောက်တစ်ခုကဝရိယရှိပြီနဲ့ပေါင်းသင်းလောက်ရမယ်ပြောကြည့်ပါအေးဝရိယရှိသူမှသွားပြီးတော့ကြည့်ပလန်တွေကိုတန်းစီနေတာပဲဘာပြီးပါလုံးဘာပြီးပါလုံးဘယ်ချိန်မှအိယာထားဘယ်ချိန်မှပါလုံးဘယ်ချိန်မှပါလုံးသူ့ဘဝနဲ့သူ့ပလန်နဲ့ဘလောက်ခွဲအလုပ်တွေရှုပ်ရှုပ်ပလန်နဲ့စနစ်တကျနဲ့ဘဝကိုယုံနာကန္နာမရှိဘူးလားရှိအဲ့ဒါကြောင့်မို့လုံလဝရိယရှိတဲ့ပုဂ္ဂိုလ်နဲ့အပေါင်းတင်လို့ရမယ်ပြောကြည့်ပါလုံလဝရိယရှိတဲ့အပေါင်းတင်လို့ရအဲ့ဒါမျိုးနဲ့အပေါင်းတင်လို့ရကိုယ့်ရဲ့ပြင်းကြီးတဲ့စိတ်ပါပျောက်သွားပြီးတော့ငါမိတ်ဆွေကအချိန်တိကျမှကြိုက်တယ်ငါမိတ်ဆွေကကြိုးစားမှကြိုက်တယ်ငါမိတ်ဆွေကကြိုးကြိုးတင်းတင်းရောက်မှကြိုက်တယ်အဲ့ရမျိုးတွေဖြစ်ပြီးတော့ကိုမိတ်ဆွေအတိုင်းကိုလိုက်ပြီးကျင်သုံးရင်းနဲ့ကိုဘဝမတိမတာမြင့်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 တက်လာတာရှိဘူးလားရှိအဲ့ဒါကြောင့်အပေါင်းအသင်းမိတ်ဆွေရည်ကြည်သလားမကြည်ဘူးလားရည်ကြည်တယ်ကဲပေါင်းရင်ဘယ်နှပါးရ၅ပါးရဂ
ကဲနောက်တစ်ခုကတတိရှိသူနဲ့ပေါင်းသင်းလို့ရမယ်တဲ့ပြောကြည့်ပါဦးအေးတတိရှိသူဆိုတာအရာရာကိုတတိထားတယ်သွားလဲတတိစားလဲတတိသူ့မှာကြည့်လိုက်ရင်မိမိရော့ရော့ပေါ့ပေါ့စားစားဆိုတာမရှိဘူးအဲ့ဒါမျိုးဖြစ်ပြီးတော့ဘယ်နေရာပဲသွားသွားဘယ်လုပ်ငန်းပဲလုပ်လို့တတိအမြဲတမ်းထားတယ်အဲ့ဒါမျိုးလူနဲ့တို့သူတော်စင်များအပေါင်းသင်းလို့ခို့လို့သလားမလို့လားလို့လေအဲ့ဒါဆိုကိုလည်းပဲတတိအားကောင်းလာလိမ့်မယ်တဲ့ကဲပေါင်းရင်ဘယ်နှပါအဲ6ပါးရကဲနောက်တစ်ပါးကကြာတမာဒီအားကောင်းသူနဲ့ပေါင်းသင်လို့ရမယ်တဲ့ပြောကြည့်ပါဟေးတမာဒီအားကောင်းနေဆိုတာစိတ်တည်ငြိမ်တဲ့သူကိုပြောတာပါတယ်လေစိတ်တည်ငြိမ်တဲ့သူတို့သူတော်စင်များစိတ်ဟာပြာလောင်ခတ်နေမကောင်းဘူးဟိုဘက်ရောက်သွားဒီဘက်ရောက်သွားเอ้ยปยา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 ဖြစ်နေไอ้ปู่กูอ่ะอำมาเมียแท้ๆเอ้อเจ้าหมูกูบอกว่าหนีได้อ่ะตีญิ่มหุยอ่ะมะนักคินนี้ส่วนซอซีๆถั่วเหลลิๆๆหมักผู้รู้ดล่ะไม่รู้ล่ะเอ้กုံโดลีนี่ปွားดาမျိုးอเนซုံးเนาะ5นาที10นาทีป่ะเนาะนาอยู่วะหลอกลงได้เองปูพี่รอกองโดตุรอเซียนเมียลุกนี่จะตัวไอ้ลงงานมาลุกฉินใส่ป๊อกตะคามาไม่ลุกดูได้ผู้ส่วนซะผู้อย่าตลอดขัดเด้ဟုတ်တော့မလားဟဲ့အဲ့ဒါကြောင့်မနဲ့ခင်းကိုအကျင့်လေးလှုပ်ထားပြီးတော့အဲ့ရထတာနဲ့တပြိုင်နဲ့အဲမျက်နှာလေးသိမ့်မယ်ပြီးရင်ဖျားလေးတက်နေတဲ့ညရှစ်ဖို့ပြီးတော့ထွက်လေဝင်လေလေးရှုမှတ်လိုက်ဘာလို့လဲပြောရင်ဖျားနဲ့အရင်ဆုံးတွေ့ဖို့လိုတာပေါ့လောကလူသားနဲ့ဆိုရင်လူသားကအမျိုးမျိုးဆိုတော့သူကဒေါသနဲ့ဆိုရင်ကိုယ်ကလည်းဒေါသတွေပါသွားတယ်အေးသူကသိပြီးတော့မာမာနနဲ့ဖြစ်လာရင်ကိုယ့်ဘက်ကလည်းမာနာလေးထုတ်ပြကြတယ်လေဖြစ်သွားတယ်အမျိုးတွေမရှိဘူးလားအဲ့ဒါကြောင့်အငြိမ်းချမ်းဆုံးဖြစ်တဲ့ဖရားနဲ့အရင်တွေ့တာကောင်းတယ်တဲ့အဲ့ဒါကြောင့်စောစောစီးစီးမှာအလေးကျင့်လေးလုပ်ဖို့လိုသလားမလိုဘူးလားလိုတယ်အဲ့ဒါကြောင့်ကိုအပေါင်းအသင်းလုပ်လို့ရှိရင်တမာတိရှိသူနဲ့အပေါင်းအသင်းလုပ်ရမယ်တဲ့ပေါင်းရင်ဘယ်နှပါပြောကြည့်ပါပါတယ်လေတရာတိလာသုဒ္ဓစကဝရိယတတိသမာဓိပြီးရင်ပညာရှိသူနဲ့ပေါင်းရမယ်တဲ့ပါတယ်လေအေးပညာရှိသူနဲ့ပေါင်းရမှာဆိုပညာရှိတယ်ဆိုတာဘဝတစိရရကိုပြောတာမဟုတ်ဘူးပညာဆိုတာပညာကသုဒ္ဓကနေပညာဖြစ်ရပြောကြည့်ပါသုဒ္ဓကနေပညာဖြစ်ရပထမဆုံးသုဒ္ဓအထွေထွေဘုသုဒ္ဓအဲ့ဒါမျိုးသုတ္တနဲ့ဝဲရကြတာပညာရတာကြတော့သုတ္တကိုလက်တွေ့ apply လုပ်ပြီးတော့အသုံးချရင်းနဲ့ပညာရကြရတာလေပညာကပညာပအသေးစိတ်ညာသိတာပညာဆိုတာဘယ်လိုသိတာအသေးစိတ်သိတာတကယ်ပညာတတ်သွားတဲ့ပုဂ္ဂိုလ်ကအသေးစိတ်စဉ်းစားတတ်သွားအသေးစိတ်တွေးခေါ်တတ်သွားအသေးစိတ်မြင်တတ်သွားအဲ့ဒါကြောင့်မို့ပညာရှိသူနဲ့ပေါင်းဖို့လိုသလားမလိုလားလိုတယ်အဲ့ဒါမျိုးလေးတို့တို့တော်စင်များအပေါင်းအသင်းမှန်မှုလိုတယ်ပေါ့အဲ့ဒါအပေါင်းအသင်းမှန်မှုရာတရားဘယ်နှပါးရှိသည်ပေါင်းရမယ်၈ပါးရှိသည်ကိုပေါင်းရမယ်ကဲမှတ်မိအောင်ပြောကြည့်ပါဘာတွေလဲလဲသရာတရားရှိရမယ်သီလရှိရမယ်သုဒ္ဓရှိရမယ်စာကရှိရမယ်ဝရိယရှိရတတိရှိရမယ်တမာတိရှိရပညာရှိရတရားဘယ်နှပါးအဲအဲ့ဒီ၈ပါးရှိသူနဲ့အပေါင်းအသင်းလို့ခုဒီမှာကြည့်လိုက်ရင်အဇတတ္တမင်းသားကတော့သူ့ဘဝဟာလွဲချော်သွားတယ်အေးလွဲချော်သွားတယ်ဆိုတော့ဒီနန်းလေးဖခင်ဖြစ်တဲ့ပုဂ္ဂိုလ်ကလွဲတယ်ဖခင်ဖြစ်တဲ့ဗိမသားရကတာမန်မင်းမဟုတ်ဘူးတဲ့သောတာပန်တည်ပြီးသားမင်းပြောကြည့်ပါဤသောတာပန်တိပိသာမင်းဖြစ်ပြီ။တာလီမွေးလာတဲ့ကိုကဘာသာရေးသမားဖြစ်ပြီ။ကိုသားသမီးကဘာသာရေးနဲ့ယဉ်နီအောင်သူမလုပ်ဘူးတဲ့နော်။ဒီတိုင်းပဲထားတဲ့အတွက်ကြောင့်ကိုအဲအသက်ရွယ်လေးရလာတာနဲ့အမြ။တဖြည်းဖြည်းနဲ့အပေါင်းအသင်းကလွဲသွားပြီးတော့အဲသူပေါင်းလိုက်တဲ့ပုဂ္ဂိုလ်ကလည်းဒေဝရဖြစ်သွားတယ်။ဘယ်လိုအပေါင်းအသင်းဖြစ်သွားတာလဲဆိုတော့ဒီနန်းလေဒေဝရဒေဝရနဲ့သုံးကြတဲ့အပိုင်းဦးဇင်းတို့ငယ်တဲ့ပုဂ္ဂိုလ်ကဂျုံနဲ့ဆိုဒေဝရတ်နဲ့ထွက်ထွက်သွားတာရှိတယ်။ဆရာတော်ကြီးတွေကတော့ဒေဝရတ်လို့မထွက်ကြဘူးနော်။အဲနမူနာအဖြစ်ကြည့်ရင်မင်းကွန်းဆရာတော်ကြီးရဲ့တရားကိုနားကြည့်ရင်ဒေဝရတ်လို့သုံးတယ်။
ပါကျုပ်ဆရာတော်ကြီးဘုန်းကြီးဒေါက်တာနန္ဒမာလာဘိယွန်သားရဲ့တရားနာကြည့်ပေါ့ရှင်ဒေဝဓတ္တလို့တော့ပြောတယ်နော်အဲ့လိုကိုရိုးရိုးသေးသေးပြောကြဘာလို့ရှင်ဒေဝရတ်ကိုရိုးရိုးသေးသေးပြောတယ်လဲလို့ပြောတော့ဒေဝရတ်ကမှားသွားတာမှန်ပေမဲ့သူဟာတမန်ပုဂ္ဂိုလ်မဟုတ်ဘူးနော်အဲသူဟာပရမစပြီးတော့တထွက်မှာအမှန်တိုင်းကျင့်တဲ့အတွက်ကြောင့်တမထကိုကျင့်ပြီးတော့သူ့ရဲ့အဆင့်ကတကူပြနိုင်တဲ့အဆင့်တွေရှိတယ်။ဘာအဆင့်တို့သူတော်စင်များတကူရှိလား။အေးဦးဇနုမှလည်းတကူမရှိဘူး။တမာရီစွမ်းအားမရှိသေးလို့တကူစွမ်းအားမရှိတာ။ရှင်ဒီဝရက်ကတမာရီစွမ်းအားရှိတယ်။အဲ့ဒါကြောင့်မို့သူကနော်ကိုရောင်ဖြောက်လို့လည်းရတယ်။ပြလို့လည်းရတယ်။ကြံတာတွေဖန်တီးလို့လည်းရတယ်။အဲ့ဒါသုံးနာကလွဲသွားတာ။အဲ့ဒီစွမ်းအားကိုသူရထားပြီတော့ဒီစွမ်းအားနဲ့သူစိတ်ထဲမှာဘလို့စိတ်ကူးလိုက်လဲလို့ပြောရင်ဒီစွမ်းအားနဲ့အဇတတမင်းသားလေးကိုတွားပြီးတော့စီယုံရရင်တော့ငါတကာဖြစ်သွားမှာပဲဆိုပြီးတော့အဲ့ဒါနဲ့အဇတတမင်းသားရဲ့နေရာကိုတွားပြီးတော့စီယုံလေးလုပ်စီယုံတာကဝင်သွားကြတဲ့ကသင်္ကန်းဝင်းနဲ့မဟုတ်ဘူးလူဝင်းနဲ့ပေါ့လူရဲ့အဝတ်စားပုံစံမျိုးဖန်တီးပြီးတော့ခါမှလည်းမွေတွေပါတယ်လေပင်မှလည်းမွေတွေပါတယ်လက်မှလည်းပဲမွေတွေပါတယ်အဇတတမင်းသားရဲ့ရင်ဝင်ထဲကိုဝင်ထိုင်လိုက်အဲ့ဒါမျိုးထိုင်လိုက်တာဆိုတော့ဂျုံငနေဆိုအဇတတမင်းသားကလန့်သွားတင်ပစုလဲလို့အဲ့ဒါမျိုးပြောတော့ငါယဟန်ဒေဝရတ်ပဲယဟန်ဆိုရင်ယဟန်ရဲ့အသွင်ကိုပြပါလားအဲ့ဒါမျိုးပြောတော့မကြောက်နဲ့မင်းသားမကြောက်နဲ့ငါပြပေးမယ်ဆိုဟုံးငနေတန်းပြီးတော့အဲ့ဒီအသွင်ကနေယဟန်အသွင်ကိုဒါတိုက်တန်းပြီးတော့ပြောင်းပေးလိုက်တို့သူတော်စင်များဘာသာရေးမရှိတဲ့ပုဂ္ဂိုလ်ဆိုရင်ဒီနန်းမှာအဇတတမင်းသားလေးလိုပဲကြီးညိုမိမှာမသေးကြဘူးလားတေးကြတယ်တိတ်အံ့ဩဝဲကောင်းတာပဲတိတ်တကိုးကြီးတာပဲတကယ်ဆရာမြတ်နဲ့တော့ငါတွေ့ပြီဆိုပြီးတော့အဲ့ဒီမှာတပြည့်ခံလိုက်တာတပြည့်ခံရင်လည်းတဖြည်းဖြည်းနဲ့အဲ့ဒါသူ့ရဲ့တပြည့်ဖြစ်သွားတော့နောက်ပိုင်းမှာဘာပါလို့လို့ဆိုကြောင်းတကာပါခံပြီးတော့ဒေဝရတ်ကိုကြောင်းဆောက်ပေးတယ်။ကရာတိတဗ္ဗမှာကြောင်းဆောက်ပေးလိုက်တာရှိတယ်။နောက်ဆွမ်းကွန်းနဲ့ပတ်သက်ပြီးတော့နော်။အိုးကြီးအိုးငယ်အသွဲသွဲနဲ့ချက်ပြီးတော့အများကြီးကိုတွားပြီးတော့အဲ့ဒီမှာပို့တာတွေထောက်ပံ့တာတွေလုပ်တယ်။သူ့ရဲ့ထောက်ပံ့မှုကိုဒေဝရတ်ကအသုံးချပြီးတော့ဖယားကိုလှုပ်ကြံမှုကြိုးစားတယ်။ဘာကိုကြိုးစားလဲ။ဖယားကိုလှုပ်ကြံမှုကြိုးစားတာ။အဲ့ဒါကြောင့်မို့ရှင်ဒေဝရတ်ကသူ့ရည်ရွယ်ချက်နဲ့အဲလူကိုအသုံးချသွားလိုက်တာနော်အဲဒါကြောင့်မို့ဒီ point လေးမှလည်းပဲကြည့်ပြီးတော့တို့သူတော်စင်များဘဝကိုရှောက်လန်းတဲ့နေရာမှာလောကီဘုသူတ္တလည်းရှိရမယ်လောကုတ္တရာဘုသူတ္တလည်းရှိရမယ်ပြောကြည့်ပါလောကီဘုသူတ္တလည်းရှိရမယ်လောကုတ္တရာဘုသူတ္တလည်းရှိရမယ်ကိုဒီမှာလောကုတ္တရာဘုသူတ္တရှိသည်ဆိုရင်ဒီလိုတကူအမျိုးမျိုးပြလိုက်ဓာတိတမထဓာတိဝိပဿနာမဟုတ်ဘူးလို့တမ်းပြီးတော့ဘာသာရေးရှုတော့မှသိဖို့လိုသလားမလိုလားလိုတယ်တကူပြရဆိုတာဝိပဿနာဘက်ကပြတာမဟုတ်ဘူးဒီဘက်ကတမထဘာဝနာဘက်ကပြပြောကြည့်ပါတမထဘာဝနာဘက်ကပြဘာဝနာနှစ်မျိုးရှိတယ်ဘာဝနာဘယ်နှမျိုးနှစ်မျိုးရှိတမထဘာဝနာနဲ့ဝိပဿနာဘာဝနာပြောကြည့်ပါဝိပဿနာဘာဝနာဘယ်နှမျိုးလဲနှစ်မျိုးရှိတမထဘာဝနာကစိတ်ငြိမ်းအေးအောင်ပြုလုပ်တာပြောကြည့်ပါစိတ်ငြိမ်းအေးအောင်ပြုလုပ်တာကာမဂုဏ်နဲ့ပတ်သက်တဲ့ငြိမ်းသွားကာမဂုဏ်နဲ့ပတ်သက်တဲ့စိတ်ဆန္ဒတွေငြိမ်းသွားဒေါသထွက်တာတွေငြိမ်းသွားအဲနောက်တွေးဝေတာထိုင်းမိုင်းတာတွေငြိမ်းသွားအောင်စိတ်ပြန့်လွင့်တာတွေငြိမ်းသွားတန်တရားဖြစ်တာတွေငြိမ်းသွားအောင်ဘာလို့ကတမထပွားရလားအဲ့ဒါမျိုးပွားလိုက်လို့ရှိရင်တဖြည်းဖြည်းနဲ့တမာရီအားကောင်းလာပြီဆိုရင်အဲ့ဒီပုဂ္ဂိုလ်ကစွမ်းရည်တွေရပြီးတော့ဇံအဆင့်တွေရပထမဇံဒုတိယဇံတတိယဇံစတုထဇံအဲ့ဒီဇံလောက်ကိုရလို့ထက်ခါထက်ခါပွားများရင်အဲ့ဒီပုဂ္ဂိုလ်ကနောက်ကအဘိညာဉ်မှာရတယ်ဘာပါရအဘိညာဉ်မှာရအဘိညာဉ်ရတယ်ဆိုတာဥပမာဒိဗ္ဗစကုအဘိညာဉ်ဆိုရင်နတ်မျက်စိလိုပွေထားကာထားလို့မရဘူးဒိုးချင်းမောက်ကိုမြင်ရတယ်ဒိဗ္ဗသောတအဘိညာဉ်မျိုးဆိုရင်ဘလောက်ပဲဝေးနေဝေးနေအတန်ကိုလှမ်းပြီးတော့ကြားရတယ်
ပုဗ္ဗေနိဝါဒနုဒတိဘိညာဉ်မျိုးဆိုရင်နောက်ဘဝတွေကိုပြန်ပြီးတော့ဘယ်ဘဝကလာတယ်။ဘာဖြစ်ခဲ့တယ်။အဖေကဘယ်လိုအမေကဘယ်လိုအသက်ဘယ်လောက်မှတည်ဆုံးခဲ့တယ်။သူ့ရဲ့သမိုင်းကိုသူကိုယ်တိုင်ပြန်ပြီးတော့သိတယ်။ပုဗ္ဗေနိဝါဒနုဒတိဉာဏ်ပြောကြည့်ပါ။ပုဗ္ဗေနိဝါဒနုဒတိဉာဏ်စေတောပရိယအဘိညာဉ်မျိုးဆိုရင်ကိုယ်စိတ်နဲ့သူတစ်ပါးစိတ်ဘာဖြစ်နေတယ်ဆိုတာကိုသိနိုင်တယ်။ကိုဒီမဥစဉ်တို့ဒီဘောကထိုင်ရင်ဒုသူရောစဉ်တို့ထိုင်ပြီးဘာတွေးနေလဲဘယ်လိုစိတ်ရောက်နေလဲဆိုတာကိုလှမ်းပြီးတော့သိနိုင်တာကိုစေတောပရိယအဘိညာဉ်တဲ့ဘာဘိညာဉ်စေတောပရိယအဘိညာဉ်အဲ့ဒါလည်းပဲတမထအားကောင်းရင်ရတယ်နောက်ဣတိဝိဒအဘိညာဉ်ဣတိဝိဒဆိုတာခုရှင်ဒေဝရရဣတိဝိဒအဘိညာဉ်တကူအမျိုးမျိုးပြနိုင်တာပြောကြည့်ကြတကူအမျိုးမျိုးပြတယောက်သေးကနေအများလုံးနိုင်တယ်။ဒီအဝိဇ္ဇာနဲ့ကျန်တဲ့အဝိဇ္ဇာကိုဖန်တီးပြရရတယ်။တကူအမျိုးမျိုးလုတ်ပြရတယ်။အဲ့ဒါကိုဣတိဝိဒအဘိညာဉ်တဲ့။အဲ့ဒီအဘိညာဉ်မျိုးကိုပါဘုဇုကရထားတာလေ။ရှင်ဒီဝရကရတာ။နောက်ဘဝနောက်ကိုလှမ်းကြည့်လိုက်ခုဒီဘဝမှာသူကအကုသို့လုံးလို့ညီမျိုးသွားတာမှန်ပေမဲ့ရှင်ဒီဝရအဲ့ဒီအောင်ငရေကနေပြီးတော့လွတ်လာပြီဆိုရင်ပစ္စေကဗုဒ္ဓဖြစ်မှာဗာဖြစ်ပစ္စေကဗုဒ္ဓဖြစ်မှာအဋ္ဌိတရပစ္စေကဗုဒ္ဓတဲ့ပြောကြည့်ပါအဋ္ဌိတရပစ္စေကဗုဒ္ဓဒီဘက်ကအဇာတသက်ကိုလည်းပဲနော်လက်ညှိုးတထိုးထိုးနဲ့သိပ်ပြီးတော့အပြစ်မတင်နေတယ်သူကလည်းပဲလောကကုန်ပြီငရေကလွတ်လာရင်သူကလည်းပစ္စေကဗုဒ္ဓဖြစ်မှာတဲ့ဘယ်သူဖြစ်မှာပစ္စေကဗုဒ္ဓဖြစ်မှာသူကကြတော့ဝိသီတာဝီပစ္စေကဗုဒ္ဓတဲ့ပြောကြည့်ပါဝိသီတာဝီပစ္စေကဗုဒ္ဓအဲ့ဒါကြောင့်မို့ဆရာတကားတော့အကိုက်ပဲပေါ့နော်ဘုဘကဆရာကလည်းပဲနောက်ဆုံးမှာပစ္စေကဗုဒ္ဓဖြစ်မှာဒီဘက်ကတကားကလည်းပဲပစ္စေကဗုဒ္ဓဖြစ်မှာဒါပေမဲ့ဒီဘဝမှာတော့နှစ်ယောက်လုံးကမိုက်မိုက်ကန်းကန်းနေအကုန်ဖြစ်ကြပြီတော့သူတို့ချင်းကဘလို့တိုင်ပင်လိုက်တယ်ဆိုမင်းကအဖေသက်ငါကဖယားသက်ငါကဖယားတက်ပြီးတော့ဖယားလုပ်မင်းကအဖေတက်ပြီးဘယင်လို့ဆိုပြီးတော့အဲ့ဒါမျိုးဖြစ်ကြတယ်အဲ့ဒီထဲမှာတို့သူတော်စင်များဘာသာရေးမရှိမဖြစ်နိုင်တာတွေကြွားပြီးတော့လုံမိတာတွေရှိတယ်ပေါ့အခုကြည့်လိုက်ရင်ဒေဝရက်ကကြွားပြီးတော့ဖယားကိုတက်တာဖယားရှင်ဆိုတာအဲ့ဒါမျိုးလုံးကြံလို့သေယိုးထုံးစံရှိလားဟဲ့သေယိုးထုံးစံမရှိတာကိုနားမလည်လိုက်တဲ့ရှင်ဒီဝရဟာသွားပြီးတော့စော်ကားလိုက်တော့ဒုက္ခတွေမရောက်ဘူးလားရောက်တယ်ခုဒီဘက်ကကြီးလိုက်ရင်တော့နော်အဇတတတ်မင်းသားကတော့ကိုဘက်ကတော့ဖျားကိုတတ်တဲ့လုံမှမအောင်မြင်လိုက်ဘူးအဇတတတ်ကအဖေကိုတတ်တဲ့လုံမှအောင်မြင်သွားပြီးတော့ဘာဖြစ်သွားဘယင်ဖြစ်သွားတယ်အဇတတတ်မင်းသားကလည်းအဇတတတ်မင်းဖြစ်သွားတယ်ပြောကြည့်ပါအဲအဲ့ဒါဘယ်ကနေစလိုက်လိုက်တော့တကိုးပြပြီးစီယုံတာကနေစလိုက်တာအဲ့ဒါမျိုးတကူပြတာကတမထဘာဝနာလားဝိပဿနာဘာဝနာလားတမထဘာဝနာအဲ့ဒါကအိန္ဒိယနိုင်ငံမှာဖျားမပေါ်ခင်ကတည်းကအဲ့ဒီစနစ်တွေရှိနော်အဲအဲ့ဒီစနစ်တွေဝိပဿနာကြတော့အဲ့ဒါမျိုးစွန့်ရည်ခြင်းကမတူဘူးအဲဝိပဿနာကကြတော့ဝိပဿနာပါတယ်လေဝိပဿနာဝိထူးထူးခြားခြားပဿနာကမြင်အောင်ကြည့်ရဝိပဿနာကဘာလို့တော့ထူးထူးခြားခြားမြင်အောင်ကြည့်တာအဲ့လို့ဆိုထူးထူးခြားခြားလူတော်တော်များများကပဿနာတော့ရှိတယ်ဝိပဿနာမရှိဘူးပဿနာဆိုတာသူ့ကြည့်ကိုကြည့်ကြည့်နေတာပဿနာတရားရှုတာကြတော့ဝိထည့်ပြီးကြည့်ရမယ်ဗာထည့်ကြည့်ရဝိထည့်ပြီးတော့ကြည့်ဝိဆိုတာထူးထူးခြားခြားဘယ်လိုကြည့်ရတာလဲလို့ပြောရင်ခန္ဓာကိုပြန်ကြည့်ရတာဘယ်ကိုကြည့်ခန္ဓာကိုပြန်ကြည့်ရင်မျိုးသားခန္ဓာပဲဖြစ်ဖြစ်မျိုးသမီးခန္ဓာပဲဖြစ်ဖြစ်ခန္ဓာဘယ်နှပါး၅ပါးပါတယ်လေရူပခန္ဓာဝေဒနာခန္ဓာသင်္ညာခန္ဓာသင်္ခါရခန္ဓာဝိညာဏခန္ဓာခန္ဓာ၅ပါးပဲမျိုးသားလည်းခန္ဓာ၅ပါးမျိုးသမီးလည်းခန္ဓာ၅ပါးဒီခန္ဓာ၅ပါးကိုပြန်ပြီးတော့ကြုံလိုက်နှစ်ပါးပဲရုပ်ခန္ဓာနဲ့နာမ်ခန္ဓာရုပ်တရားနဲ့နာမ်တရားရုပ်ကလည်းဖြစ်ပြီးရင်ပြက်နာမ်ကလည်းဖြစ်ပြီးရင်ပြက်မြဲရလားမမြဲဘူးမမြဲတာကပါဠိလိုအနိစ္စဖြစ်လိုက်ပြက်လိုက်လိုက်မဆင်းရဲဘူးလားဆင်းရဲတယ်ဆင်းရဲတာကဒုက္ခဖြစ်တာဖြစ်မပြက်နဲ့လို့ဘယ်သူထိနိုင်လဲမထိနိုင်
ဖြစ်တဲ့အရာမှန်သမျှသည်ပြတ်တာနဲ့ဆုံးသက်တာမရှိဘူးလားရှိအဲ့ဒါကြောင့်ကိုဇိုးကိုပိုင်ရှိရလားမရှိဘူးအဲ့ဒါကြောင့်မို့အနတ္တရုပ်တရားနဲ့အနန္တရားအနိစ္စဒုက္ခအနတ္တပဲလို့ထူထူခြားခြားနဲ့မြင်အောင်ကြည့်ခိုင်းတဲ့လမ်းစဉ်ဘာရှုလဲခေါ်တာဝိပဿနာရှုတယ်လို့ခေါ်တာအဲအဲ့ဒါမျိုးရှုပြီးဉာဏ်စဉ်တွေကတဖြည်းဖြည်းနဲ့အဆင့်ဆင့်တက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 ်ပြီးတော့သွားတယ်တဲ့အဲအောက်ခြေကဉာဏ်ရှိနေတာနာမရူပပရိစ္ဆေဒဉာဏ်ကနေအထက်ဆုံးမှကြည့်လိုက်ရင်အနုလောမဉာဏ်ရှိတယ်အနုလောမဆိုတာအလျော်လုပ်ပေးတယ်အောက်ကလာခဲ့တဲ့ရခဲ့တဲ့ဉာဏ်နဲ့အထက်ကလာမဲ့မဉာဏ်ကိုအလျော်တွဲပေးတယ်အဲ့ဒါကအနုလောမဉာဏ်အဲ့ဒါမျိုးတွဲပေးနိုင်ရင်ဘုဘတ်ကြတော့ဂုတ္တရဘုဉာဏ်ရောက်သွားရင်ပုထုဇဉ်ကိုထားခဲ့ပြီးတော့ပုထုဇဉ်အနွယ်ကိုထားခဲ့ပြီးတော့အရိယာအနွယ်ဘက်ကိုရောက်သွားတယ်ဉာဏ်ပညာကစူးရှသွားတဲ့အတွက်ကြောင့်အမြင်လွဲမှုနဲ့တန်တရားဖြစ်မှုကိုပယ်နိုင်သွားတယ်ပါတယ်လေတန်တရားဖြစ်မှုကိုပယ်နိုင်သွားတယ်အဲ့ဒီအဆင့်ကိုရောက်သွားတယ်သောတာပန်သောတာပန်ဆိုသောတာအပ္ပန္နအရင်နဲ့စံကြောင်းနဲ့လမ်းကြောင်းတွေကိုအပ္ပန္နကရောက်သွားတယ်အရိယာစံကြောင်းတွေကိုရောက်သွားတယ်ပြောကြည့်ပါအရိယာစံညောင်းလေးကိုရောက်သွားတာအေးစံညောင်းဆိုတော့ရေစီးနေရေစီးတယ်ဆိုတော့အဲ့ဒီစံညောင်းလေးရောက်ရင်အောက်စီးသွားတာအပေါ်ပြန်ဆန်တက်ရလားမတက်တော့အောက်ကိုပါသွားတော့သောတာပန်ဖြစ်ပြီးရင်တက္ကရာကတက္ကရာကဖြစ်ပြီးရင်အနာဂံဖြစ်ပြီးရဟန္တာလို့အဲ့ဒါကြောင့်မို့စံညောင်းလေးမရောက်သေးလို့ပြဿနာတက်တယ်ဦးဇင်းတို့ကလည်းစံညောင်းလေးမရောက်တို့သူတော်စင်တို့ကလည်းစံညောင်းလေးမရောက်သေးတော့အဲသောတာပန်မဖြစ်သေးသမျှဘဝမတည်မြဲဘူးတည်မြဲရဲ့လားမတည်မြဲဘူးအဲ့ဒါကြောင့်မို့ဒီဘဝဘလောက်အဆင်တပြေပဲနေရနေတာဟုတ်လားကလို့ကိုမထင်လေနဲ့ကိုလည်းမထင်နဲ့သူလည်းမထင်နဲ့ဒီဘဝစည်းစိမ်တွေဒီဘဝသိရင်အလုံးထားခဲ့ရမှာယူသွားလို့ရရလားအဲမရဘူးအဲ့ဒါကြောင့်မို့တက်စွမ်းသမျှဝိပဿနာလုပ်ငန်းလေးတွေလုပ်ဖို့လိုသလားမလိုလားအဲအဲ့ဒါကြောင့်တမထနဲ့ဝိပဿနာကအဲ့ဒါမျိုးကွာနော်အဲ့ဒီဒေဝရှင်ဒေဝရတ်ကတမထကိုအထုတ်ပြီးတော့ဝိပဿနာဘက်ကိုသူကမသွားတာဖြစ်တဲ့အတွက်ကြောင့်အဲ့ဒီဘက်မှာသူထူးထူးချွန်ချွန်တရားမရလာဘူးအဲ့ဒီကနေပြီးတော့မဟုတ်တဲ့လုပ်ငန်းတွေလုပ်တော့ရှိပြီးသားတကိုးပါပျောက်သွားတယ်ဘာပါပျောက်ရှိပြီးသားတကိုးပါပျောက်သူ့အကြောင်းပြုပြီးတော့ဒီဘက်ကဇာတတမင်းသားကလည်းဘာကံကြီးလုံးကျူးမိတာလဲအဖေကိုတတ်တဲ့ကံပြောကြည့်ပါဦးအေးအဖေကိုတတ်တဲ့ကံဒီနေရာလေးမှာတို့သူတော်စင်များလောကလူဘဝကြီးနေတဲ့အခိုက်အတန့်မပြတ်မှားတဲ့နေပုဂ္ဂိုလ်10ဦးရှိတယ်မပြတ်မှားတဲ့တဲ့ဘယ်နှဦး10ဦးရှိအဲ့ဒီ10ဦးလေတို့သူတော်စင်များအဲမှတ်သားထားဖို့ပေါ့နော်အဲ့ဒါဘာတွေလဲပြောရင်နံပါတ်1ကဖယားပါတယ်လေဖယားဖယားဆိုဘယ်ဖယားဖြစ်မာမာမလုံလေနဲ့တတ်တော်တင်ရှားဖယားကိုမလုံရတော့ကိုယ့်အိမ်ကိုကိုယ်ဝယ်တဲ့ဖယားလေးပဲတို့သူတော်စင်များဖြစ်မာမာမလုံဖို့လို့သလားမလို့လားလို့တဲ့အဲ့ဒါကြောင့်ဖယားမပြစ်မာရနောက်နံပါတ်2ကပစ္စေကဗုဒ္ဓတဲ့ပါတယ်လေပစ္စေကဗုဒ္ဓပစ္စေကဗုဒ္ဓနဲ့ဖယားနဲ့တူရလားမတူဘူးနော်ဖယားဆိုတာလောကမှာတဆူတည်းသာပွင့်ပါကွင့်တဆူသေးတာကွင့်ရတဲ့အခါကျတော့လည်းပဲတပိညုတညံကိုရပါကိုရတပိညုတညံကိုရဖျားတဆူပဲတပိညုတညံရကျန်တဲ့ပုဂ္ဂိုလ်တွေကဘယ်သူမှမရနိုင်ရနိုင်ရလားမရနိုင်အဲအဲ့ဒါကဖျားတဆူလေပစ္စေကဗုဒ္ဓကြတော့တဆူလည်းမဟုတ်ဘူးတပါးလည်းပဲဖြစ်တယ်နှစ်ပါးလည်းဖြစ်တယ်ခါလီရာချီပြီးတော့ပါဖြစ်တယ်နော်အဲ့ဒါကြောင့်ကျွန်တော်ပွင့်တဲ့အခါကျတော့ဖယားသာသနာရှိနေရင်ပစ္စေကဗုဒ္ဓမပွင့်ဘူးပြောကြည့်ပါဖယားသာသနာရှိနေရင်ပစ္စေကဗုဒ္ဓမရှိဘူးပစ္စေကဗုဒ္ဓတို့ပွင့်နေဆိုတာကဖယားသာသနာလုံးဝမရှိတော့တဲ့ကြာကာလပါပွင့်တာလေပစ္စေကဗုဒ္ဓပွင့်တာလေအဲ့ဒါကြောင့်တို့သူတော်စင်များပစ္စေကဗုဒ္ဓကလည်းအဆင့်အမြင့်ကြီးဖြစ်တဲ့အတွက်ကြောင့်မပြစ်မရဘူးတဲ့ဘဏ္ဍဦးရနှစ်ဦးရဖယားပစ္စေကဗုဒ္ဓနောက်တစ်ခုကယဟန္တာတဲ့ပါတယ်လေယဟန္တာအေးယဟန္တာကိုလည်းပဲမပြစ်မရဘူးယဟန္တာဆိုတာအရိဟန္တာအရိဆိုတာကိလေသာဆိုတဲ့ယံသူတွေကိုဟန္တာကတတ်ထားတာကိလေသာယံသူအလုံးကိုတတ်ထားတဲ့သူပြောကြည့်ပါကိလေသာယံသူအလုံးကိုတတ်ထားတဲ့
လောဘလည်းမရှိဒေါသလည်းမရှိမောဟလည်းမရှိမာမနာလည်းမရှိဒိဋ္ဌိဝိသိကိစ္စနောကိလေသာ10ပါးတပါးမှမရှိတဲ့အတွက်ကြောင့်အဖြူတွေကြီးဖြစ်နေတဲ့အတွက်ကြောင့်သွားပြီးပြန်မလာရင်ဒုသူတော်စင်များအပြစ်တင်ကြည့်ဘူးလားကြည့်ဘူးအဲအဲ့ဒါကြောင့်ကိုယဟန္တာတဲ့ဖယားပစ္စေကဗုဒ္ဓယဟန္တာပြီးရင်အကတာဝကတဲ့ဘတာဝကအကတာဝကဟဲ့အကတာဝကဘုရားရှင်ကိုရောမြတ်ရဲ့အကတာဝကလဝဲရံလက်ရရံရှိဘူးလားရှိအဲအဲ့ရမျိုးတွေလည်းတွားပြီးတော့မပြစ်မရဘူးတဲ့အဲ့ဒါဆိုရင်အပြစ်တွေမကြီးဘူးလားကြီးဘယ်နှမျိုးရလေးမျိုးရပြောကြည့်ပါဘုရားပစ္စေကဗုဒ္ဓယန္တာအကတာဝကခဲနောက်တစ်ခုကကြတော့အမေတဲ့ပါတယ်လေအမေတို့သူတော်စင်တို့ရဲ့ဂျေဇုရှင်မိခင်အဲ့ဒီယေရှုရှင်မိခင်ကိုလည်းတွားပြီးတော့မပြစ်မရဘူး။အဲပြစ်မမိတယ်ဆိုရင်အပြစ်တွေမကြီးဘူးလား။ကြီးတယ်။တို့သူတော်စင်များခုတရင်နေတယ်တစ်ခါတလေပါပါလာ၊မှုကင်းနေတယ်ပါပါလာတာရှိတယ်။အဲအမေဖြစ်တဲ့ပုဂ္ဂိုလ်ကိုတတ်မိတာမျိုးတလောကတတ်မိတာဆိုရင်တကားလေးတယောက်ကမူးပြီးရိုက်တာအမေရောဖေရောတည်သွားတာရှိတယ်နော်။နှစ်ယောက်လုံးတည်ဆုံးသွားတယ်ဆိုတော့တာမန်ကြည့်ရင်တော့နဗီပုဂ္ဂိုလ်ကလူတတ်မှုဆိုတော့เนาะပုံမှန်3နှစ်နဲ့အဲဖန်းနာစီတာထောင်ကြမှာဖြစ်တယ်။ဒါကလောကကတတ်မှတ်တာ။ဘာသာရေးဘက်ကကြီးလိုက်ရင်နလန်ထူဖို့လွယ်သေးလား။မလွယ်ဘူးနှစ်ယောက်လုံးကိုသေးတာเนาะ။အဲအဲ့ဒီပြစ်မှုတွေဖြစ်တာတွေလည်းတော်တော်များလာကြတယ်ပေါ့။အဲ့ဒါကြောင့်ဒီခေတ်ကြီးဒုသူတော်စင်များတတိထားဖို့လိုသလားမလိုလား။လိုတယ်။ကဲအဲ့ဒါကြောင့်အမေဆိုတော့ကဲဘယ်နှမျိုးရ။အာမျိုးရကဲနောက်တစ်ခုကအဖေတဲ့ဖခင်ဖြစ်တဲ့ပုဂ္ဂိုလ်ကျေးဇူးရှင်ဖခင်တို့သူတော်စင်များကိုယ့်ရဲ့ဖခင်ကကိုယ့်ကိုရှာဖွေပြီးတော့ကြွေးခဲ့တဲ့ကျေးဇူးတွေများစွာရှိဘူးလားအဲရှိတယ်အဲအဲ့ဒါကြောင့်မို့ဖခင်ကိုတတ်မိရင်အဲ့ဒီပုဂ္ဂိုလ်ကဒါမပြစ်မတဲ့နဲ့ပုဂ္ဂိုလ်ကိုပြစ်မတာတဲ့ကဲဘယ်နှမျိုးရ6မျိုးရပြောကြည့်ပါဘာလဲဖယားပစ္စေကဗုဒ္ဓယဟန္တာအကတာဝကမေအဖေဆိုတော့ဘယ်နှခုအဲ6ခုရ6မျိုးရဘယ်နှမျိုး6မျိုးကဲနောက်တစ်မျိုးကကြတော့အသက်အရွယ်ကြီးတဲ့သူအသက်သိခါကြီးတဲ့သူပါတယ်လေအသက်သိခါကြီးတဲ့ကိုယ့်ရဲ့အသက်သိခါကြီးတဲ့သူတွေမရှိဘူးလားရှိတို့သူတော်စင်များအဲ့ဒါမျိုးကိုပြစ်ပြစ်မှမှစောစောကားကားနဲ့တွားပြီးတော့လှုပ်လိုက်လို့ရှိရင်ဒုက္ခမရောက်နိုင်ဘူးလားရောက်နိုင်တယ်အဲ့ဒါအသက်အရွယ်ကြီးတဲ့သူဆိုကဲဘယ်နှမျိုးရဘယ်နှမျိုးလဲ9မျိုးရကဲနောက်တစ်ခုကဆရာသမားတဲ့ဗါတယ်လေဆရာသမားတင်ဆရာညင်ဆရာကြားဆရာကိုယ့်ကိုတစ်ခုခုတင်ကြားပေးခဲ့ဘူးတဲ့ဆရာအဲ့ဒီဆရာကိုပြမမိရင်လည်းပဲအဲ့ဒီပုဂ္ဂိုလ်ကဒုက္ခတွေများတယ်ကဲပေါင်းရင်ဘယ်နှမျိုးရှင်မျိုးရခဲနောက်တစ်ခုကြတော့ယေရှုရှင်နဲ့ပါတယ်လေယေရှုရှင်တို့သူတော်စင်များကိုယ့်ကိုကြွေးခဲ့ဝေးခဲ့ဘူးတဲ့ယေရှုရှင်အပေးခဲ့ကူညီခဲ့ဘူးတဲ့ယေရှုရှင်ထောက်ပံ့မှုတဲ့ယေရှုရှင်ဒါမျိုးတွေမရှိဘူးလားရှိအဲ့ဒီယေရှုရှင်ဖြစ်တဲ့ပုဂ္ဂိုလ်ကိုပြမစော်ကားရင်ဒီနေ့ဒုက္ခရောက်တတ်တယ်ဘယ်နှမျိုးရကိုမျိုးရနော်ကဲပြောကြည့်ပါပါတယ်လေဖယားပစ္စေကဗုဒ္ဓယဟန္တာအကတာဝကအမေအဖေအတ္တသိခာကြီးတဲ့သူဆရာသမားကျေးဇူးရှင်ကဲနောက်တစ်ခုကကိုယ့်ကိုတရားစကားဟောပြောပြတတ်သူတဲ့ပြောကြည့်ပါကိုယ့်ကိုတရားစကားဟောပြောပြတတ်တာတို့သူတော်စင်တို့မိဘကနေဟောပြောပြတတ်တာမိတ်ဆွေကနေဟောပြောပြတတ်တာဘုန်းကြီးတွေကဟောပြောပြတတ်တာမရှိဘူးလားရှိအဲအဲ့ဒါစုပေါင်းလို့ရှိရင်ဘယ်နှမျိုးအဲအဲ့ဒီ10မျိုးတို့သူတော်စင်များမှတ်သားထားဖို့မလိုဘူးလားလို့လေအဲ့ဒါတွေကိုပြမမိရင်အဲ့ဒီပုဂ္ဂိုလ်ကဒုက္ခအကြီးကျယ်ရောက်တတ်တယ်ဒုက္ခကလည်းနင်းနင်းနော့နော့ရောက်တာမဟုတ်ဒုက္ခက10မျိုးတို့သူတော်စင်များဖြစ်တတ်တယ်ဒုက္ခဘယ်နှမျိုးဖြစ်တတ်တယ်အဲ10မျိုးအဲ့ဒီ10မျိုးကိုလည်းဘုဒ္ဓတဖြစ်နေအဲမှတ်သားထားရနော်အဲ့ဒီ10မျိုးကြတော့ဘယ်လိုဒုက္ခတွေဖြစ်တယ်ဆိုဝေဒနာပြင်းပြင်းထန်ထန်ခံစားရတတ်တယ်ပြောကြည့်ပါဝေဒနာပြင်းပြင်းထန်ထန်ခံစားရတတ်တယ်ကြီးကြီးမားမားဝေဒနာကြီးတွေပေါ့နော်အဲယောဂဝေဒနာကြီးတွေကြီးကြီးမားမားဆွတ်ကပ်ပြီးတော့ဒုက္ခတွေခံစားရတတ်တယ်အဲအဲ့ဒါကြောင့်မို့တတိထားဖို့လိုသလားမလိုဘူးလားလိုတယ်
ကဲနောက်တစ်ခုကကြတော့ရှိတဲ့စီစဉ်ဥစ္စာဆုံးရှုံးတတ်တယ်ပြောကြည့်ပါစီစဉ်ဥစ္စာဆုံးရှုံးတတ်ကိုယ်မှာရှိနေတဲ့စီစဉ်ဥစ္စာလေးเนาะတဖြည်းဖြည်းနဲ့เนาะအဲ့ဒါဆုံးရှုံးဆုံးရှုံးပြီးတော့အဲ့ဒါမျိုးသွားတတ်တယ်ကိုယ်ပါသွားတတ်တယ်ရှိတဲ့စီစဉ်ဥစ္စာဆုံးရှုံးတတ်တယ်ဘယ်နှမျိုးရနှမျိုးရပြောကြည့်ပါပါတယ်လေဝေဒနာပြင်းပြင်းထန်ထန်ခံစားရတတ်တယ်ရှိတဲ့စီစဉ်ဥစ္စာဆုံးရှုံးရတတ်တယ်နောက်တစ်ခုကခြေလက်အင်္ကာဖြတ်တောက်ရတတ်တယ်ခြေလက်အင်္ကာဖြတ်တောက်ပြေရတတ်တယ်ပြောကြည့်ပါခြေလက်အင်္ကာဖြတ်တောက်ပြေရတတ်တယ်ဒုသူတော်စင်များခြေပြက်လက်ပြက်အဲ့ဒါမျိုးတစ်ခုခုနဲ့ဖြစ်လို့တစ်ခုခုအစီရင်ဖြစ်တာမျိုးတစ်ခုခုကြောင့်ဒီခြေတွေလက်တွေဖြတ်ရတာမျိုးအဲ့ဒါမျိုးနဲ့သွားပြီးတော့ဂျုံရတတ်တယ်ဒုသူတော်စင်များဒီနေ့နော်ဖြစ်သွားတဲ့ပုကင်းတစ်ခုဆိုအံဩစရာကောင်းတယ်ဒကမာကြီးတယောက်ကသူ့အိမ်ရှိထိုင်နေတာပေါ့နော်နဗီးကကားကအဲရှောင်ရင်တင်းရင်နဲ့တစ်ဖက်ကဆိုင်ကယ်လို့ပြောတာပဲအဲ့ဒီဆိုင်ကယ်ကိုတင်းလိုက်တာဆိုတော့အိမ်ဘက်ကိုစောင်းသွားတော့အဲ့ဒီအိမ်ဘက်မှာထိုင်နေတဲ့ဒကမာကြီးကိုဝင်တိုက်မိပြီးတော့နဗီးကလည်းတစ်ပင်ရှိတော့တစ်ပင်နဲ့ညက်ပြီးတော့ဆုံးသွားတယ်နော်အဲနေတာတော့ကိုယ့်အိမ်ကိုနေတာပဲကြံဖန်ပြီးတော့အိမ်မှာကိုဝင်တိုက်တယ်နော်အဲ့ဒါမျိုးဖြစ်ပြီးတော့အဲဆုံးသွားတာရှိအဲ့ဒါကြောင့်ဘဝတွေကြောက်စရာတွေကောင်းလားကောင်းတယ်တဲ့အဲအဲ့ဒါကြောင့်ခြေတွေလက်တွေနော်ဖြည့်ရတဲ့ဆိုကဲဘယ်နှမျိုးရသုံးမျိုးရကဲနောက်တစ်ခုကနူနာယောဂဆွဲကတ်တတ်တယ်တဲ့ဗာယောဂနူနာယောဂဆွဲကတ်တတ်တယ်အဲခြေလက်နော်အဲနူနာယောဂမျိုးအဲ့ဒါမျိုးဆွဲကတ်တတ်တယ်တခါတလေမျိုးယိုးမရှိပါမရှိနဲ့အဲ့ဒါမျိုးဖြစ်ကြတာတွေရှိတို့သူတော်စင်များငကောဥစဉ်တို့သွားသွားပြီးတော့တရားဟောရင်ဘယ်သွားအောင်ဆိုတော့ဟိုးမရိယာဘတ်မှာရှိတယ်အနာကြီးစေယုံရှိတယ်အဲ့ဒီစေယုံမှာတရားဝဲကျင်းပါပါတယ်နော်သွားသွားပြီးတော့ဥစဉ်တို့ငကောလှူဒန်းဝဲလောက်တာရဲ့အဲ့ဒီကြေးရွာတဲ့ကိုတရားဝဲကျင်းပါတာရှိတယ်နော်အဲသွားသွားပြီးတော့တရားသွားဟောတော့အဲ့ဒီမှာမျိုးမျိုးပဲဆိုတော့ဒုက္ခမျိုးမျိုးရောက်တဲ့အကြောင်းတွေလာလာပြီးတော့အဲယင်ဖွင့်ကြတာရှိတယ်တရားကြီးတယောက်လာဖွင့်တယ်ဆိုရင်သူ့ရဲ့လက်လေးတွေရောခြေတော်လေးတွေရောမပါတော့အဲ့ဒါရှင်မတပည့်တော်ဘဝအကြောင်းလေးပြောပြအောင်ပဲဗျာဆိုပြီးတော့လာပြောပြတပည့်တော်ကမျိုးယိုးမရှိဒီမန္တလေးကပဲတပည့်တော်ကမန္တလေးကမြောက်ပြည်မှာဗျာတပည့်တော်ကနော်အဲအဲ့ဒီကနေပြီးတော့ဖြစ်တယ်တခါကြီးဘလို့ဖြစ်သွားတာလဲလို့ပြောတော့တပြည့်ပြည့်နဲ့ပဲတပည့်တော်လက်တွေကပထမစကုတ်လာပြီးတော့အဲ့ဒီကုတ်ရကလည်းနောက်ပိုင်းကျွေကြတဲ့အဆင့်မျိုးတွေဖြစ်ပြီးတော့လက်လေးတွေကတဖြည်းဖြည်းနဲ့အစစ်အစစ်ကနေပြုတ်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 ပြီးတော့အဲ့ဒါမျိုးထွက်သွားတာတဲ့အဲ့ဒါမျိုးထွက်သွားဆိုတပည့်တော်ပြန်စဉ်းစားကြည့်ဘာဒီမှတပည့်တော်လုပ်ခုတာတော့မရှိငငယ်တုန်းကတဲ့တလျှောက်လုံးသူဘာလုပ်ခဲ့လဲပဇွန်တွင်းနေနှိုက်ခဲ့တာတဲ့ဘာတွေနှိုက်ခဲ့လဲပဇွန်တွင်းနေနှိုက်ခဲ့ပြီးတော့တပည့်တော်ရဲရဲဆက်ဆက်လုပ်တာလေးတွေတော့ရှိပါတယ်ဗျာတခါကြီးဘာတွေလုပ်တာတော့ဆိုတော့ပဇွန်ဆိုတော့ဗျာလက်မနဲ့တပည့်တော်လူညက်တာရှိတယ်ဆိုတော့အဲ့ဒီလက်မလေးတွေတပည့်တော်ကချိုးချိုးပြစ်တာနော်တခါတလေဆိုလို့ရှိရင်လည်းလက်မကပြုတ်ထွက်သွားတခါလေကျတော့လည်းကျိုးပြီးတွဲလောင်းလေးဖြစ်သွားအခုမညက်အောင်ဆိုပြီးတော့အဲ့ဒီတိုင်ချိုးချိုးပြစ်တော့အဲ့ဒီဟာတွေတော့တပည့်တော်တော်တော်ကြာကြာကြီးလုပ်ခဲ့တယ်ဗျာတဲ့ဒီဟာကြောင့်ပုံများတပည့်တော်ဝစ်လိုက်တာလားတော့မသိဘူးသူ့မှာတော့ခြေရောလက်ရောမကောင်းတော့ဘူးဖြစ်ပြတော့အဲအဲ့ဒါမျိုးဖြစ်ရဥစဉ်တို့အဲ့ဒီမှာရန်တစ်ပါးလည်းပဲတွေ့နေတယ်နော်ရန်တပါလည်းပဲစัจฉရန်ရောက်မှဖြစ်တယ်စัจฉရန်ဆိုတာဘုန်းကြီးဘဝနော်မူလာရန်အောင်မိတာအငယ်ရန်အောင်မိတာအလတ်တန်းအောင်မိတာအကြီးရန်အောင်မိတာစัจฉရန်ဆိုတာဓမ္မစရိယာလားဆိုဘွဲ့ရတော့နော်အဲ့ဒါသွားပြီးကြည့်လိုက်တော့ဦးဇင်းတို့စัจฉရန်ကတိလက္ခဏပါဠိတော်ရှိတယ်ဓမ္မသင်္ကနီပါဠိတော်ရှိတယ်နော်အဲဒီဘက်ကအဲပါရဇိကံပါဠိတော်လည်းအဲ့ဒီပါဠိတော်ဆိုအဲ့ဒီထဲမှာတိလက္ခဏပါဠိတော်ကသူကနေတယလက်နေတယလက်ဆိုတာဘာသာပြန်လက်ပတ်ပြီးတော့ဖတ်နေတာသွားပြီးတော့တွေ့ရှင်မြဒီဟာကတိလက္ခဏပါဠိတော်ပါလားလို့ရှင်မြကငေကဝိတ္တာလားဆိုဓမ္မငေကဝိတ္တာပါဗျာတဲ့တပည့်တော်ကိုရင်ကလေးကရောက်သာသနာဘောင်ကိုရောက်တာတဖြည်းဖြည်းနဲ့တပည့်တော်ဒီလိုဖြစ်ပြီးတော့အဲ့ဒါအနာလေးစပေါက်လာပြီးတော့အဲ့ဒီအနာကနေတဖြည်းဖြည်းနဲ့ပြင်းထန်ပြီးတော့ထဲထဲမှာဂလိုင်ဖြစ်လာပြီးတော့အဲ့ဒီကနေတပည့်တော်ဒီယောဂဆွတ်ကတ်လာတာသူကသူ့ဘဝအကြောင်းရှင်းပြတယ်အဲ့ဒါမျိုးဖြစ်တဲ့အခါကျတော့စတင်လိုက်တဲ့ပြောင်းဝင်တော့လေဒီတော့မဖြစ်တော့ဘူးဆိုတော့
အဲအခုတော့တပည့်တော်တို့နေပတ်ပဲပြန်ပြီးတော့တပည့်တော်နေနေတာတဲ့ဒါပေမဲ့နည်းနည်းရေးနိုင်နေတာဆိုတော့စัจ चरण လေးများဖြေရရင်ကောင်းမလားဆိုပြီးတော့စိတ်ကလည်းပဲနေရတယ်ဗျာတဲ့ဒီယောဂဆွတ်တတ်တော့ဘယ်သူမှလည်းအပေါင်းတင်မလုပ်ခြင်းမပြောခြင်းမခေါ်ခြင်းနဲ့တရားတို့ဘဝတော်တော်မလွယ်ဘူးဆိုပြီးတော့ပြောပြတာရှိတယ်အဲ့ဒါကြောင့်မို့တို့သူတော်စင်များကောင်းတုံးလေးမှာကောင်းအောင်နေဖို့တို့သလားမလို့လားအေးကိုရဲ့လက်လေးတွေခြေလေးတွေကောင်းနေတာပေါ့အလကားကောင်းနေတယ်မထင်နဲ့ကောင်းခဲ့လို့ကောင်းနေတာပြောကြည့်ပါကောင်းခဲ့လို့ကောင်းနေတာအဲအဲ့ဒါကြောင့်မို့ဒီဘဝမှာကိုယ့်လက်ကိုယ်ခြေနဲ့မကောင်းတဲ့အကုသိုလ်တွေကိုမလုပ်ဖို့လိုတာပေါ့ဟုတ်တယ်မလားအဲ့ဒါကြောင့်နုနာယောဂဆွတ်ကတ်တတ်တယ်တဲ့ပြောကြည့်ပါနုနာယောဂဆွတ်ကတ်တတ်တယ်ဘယ်နှမျိုးရပြောကြည့်ပါဘာလဲလဲဝေဒနာပြင်းပြင်းထန်ထန်ခံစားရတတ်တယ်စီးစိမ်ဥစ္စာဆုံးရှုံးရတတ်တယ်ခြေလက်ဟင်ကဖြတ်တော့ရတတ်တယ်နုနာယောဂဆွတ်ကတ်တတ်တယ်ကဲနောက်တစ်ခုကယူတတ်တယ်တဲ့ဘာလဲလဲယူတတ်တို့သူတို့စင်များယူတတ်တယ်ဆိုတော့အဲ့ဒီယူရလာတယ်ဦးဇင်းတို့မန္တလေးတွေဖြစ်သွားကြတာနော်စัจ चा ဘုန်းကြီးကိုအဲစတင်သားကနေပြီးတော့ဓာတ်နဲ့ခုတ်တို့သူတို့စင်များကြားဘူးလားနော်အဲ35လမ်းမှာဖြစ်သွားတာနော်ကြားယူပေါ့နော်35လမ်းမှာစัจ चा ဘုန်းကြီးကိုအဲတပြည့်ဖြစ်တဲ့ပုဂ္ဂိုလ်ကမကျေနပ်တာအဲ့ဒါမျိုးမကျေနပ်တာ ਨੇ အဲ့ဒီခုတ်တဲ့ဥစဉ်လေး ਨੇ အတူနေခဲ့ရတဲ့ဥစဉ်ရဲ့ရွာကဥစဉ်ကသွားပြီးတရားဟောရောက်တယ်နော်တရားဟောရောက်တော့အသေးစိတ်အဲ့ဒီကြောင်းလေးတွေသူကရှင်းပြတာတော်တော်တော့ကြောက်เสียရကောင်းတာပဲဆရာတော်ကဆုံးမမိတာလူကြားသူကြားမှာသွားပြီးတော့နော်အဲဆုံးမမိတာကိုတပြည့်ဖြစ်တဲ့ပုဂ္ဂိုလ်ကအညူတေထားတာအဲ့ဒါမျိုးထားပြီးတော့ဒီဘုန်းကြီးဝါမဆိုးစေရဒီဘုန်းကြီးဝါမဆိုးစေရဒီနှစ်ကတော့တတ်မှာဒီဘုန်းကြီးကိုတတ်မှာကြီးတဲ့ဖြစ်ပြီးတော့အဲ့ဒါငှက်ကြီးတော့ညီဝဲလာဓာကြီးချောင်းဝဲလာပြီးတော့ညာဘက်ရောက်ရင်အမြဲတမ်းသွေးတာတဲ့သူနေတဲ့နန်းလေးမှာဟာရှင်မရမလောက်ပါနဲ့ဗျာကုဆရာလည်းဖြစ်နေပြီးတော့ရှင်မရစိတ်မကူးတဲ့နာကိုကူးတယ်ဆိုပြီးတော့အဲ့ဒါမျိုးပြောပြမယ်မရဘူးဒီလိုပဲအဲ့ဒါနော်သွေးရင်သွေးရင်နဲ့အဲ့ဒါဝါဆူကန်နီးနီးလာတော့ဆရာဖြစ်တဲ့ပုဂ္ဂိုလ်ကဆုံးကံပြန်ကြွားလာတာ35လမ်းနော်မြရတော့အနောက်နန်းလေးကနေအနောက်ဘက်ကလမ်းကနေအဲစောင့်နေပြီးတော့ခုတ်တာနော်အဲ့ဒါမျိုးခုတ်တော့ငါတပည့်မခုတ်နဲ့ငါတပည့်မလုံနဲ့မလုံနဲ့လေအဲ့ဒါမျိုးလက်နဲ့တားတာကိုလက်ပါခုတ်ချတာနော်အဲ့ဒါမျိုးဖြစ်ပြီးတော့ဆရာကအကြီးကျယ်ကိုတိုင်ရရဒီလိုဆက်လွယ်ဆိုင်ခုတ်ချလိုက်တာကြတော့နော်အကုန်ထိသွားပြီးတော့အဲ့ဒီနန်းလေးတွေအဲဖြစ်ကြဖြစ်တော့ဆရာတော်ကပြန်တော်မူမလို့ဖြစ်နေတော့အဲလာကြတဲ့ပုဂ္ဂိုလ်တွေကိုသူ့ကိုလည်းမဖမ်းဖို့အာအပြစ်မရှိပါဘူးအဲမလုံကြနဲ့ဆိုအဲ့လောက်ဒီကိုခွင့်လွတ်သွားတာဆိုတော့အဲ့ဒီအပြစ်ကလည်းတော်တော်မလွယ်ဘူးအဲ့ဒါနဲ့သူကဖမ်းခံရပြီးတော့ထောင်ကျသွားလိုက်တယ်ထောင်ကျသွားပြီးတော့အဲ့ဒီထောင်ထဲမှာဝင်သွားတော့ငါတော့လက်တွေကအကောင်းပဲနောက်ပိုင်းကျတော့အဲ့ဒီလက်တွေကနေပြီးတော့တဖြည်းဖြည်းနဲ့အနာတွေပေါက်လာပြီးတော့နော်အဲ့ဒီယောဂစပြီးတော့အဲဆွဲလိုက်နောက်ပိုင်းရောက်သွားတဲ့အခါကျတော့လူငင်းချမ်းသာဝင်နဲ့လွတ်တော့နော်လွတ်တော့အဲ့ဒါသူ့ယွာကိုပြန်ယွာပြန်တော့လက်တချီတွေကမကောင်းတော့ဘူးဆိုတော့ယွာကအထဲထဲမှာမထားကြဘူးအဲသူ့ရဲ့အဖေမေရဲ့တော်မှာသွားပြီးတော့ထားတာလေတော်မှာထားတာတော့တယောက်တည်းညာအိတ်သွားပြီးတော့ပို့တာတွေပါရတော့သမင်းတွေပါရပို့ပေးပြီးတော့အဲ့ဒါမျိုးထားကြတာအဲ့ဒါမျိုးနေရင်ယောဂကကြာလေပြင်းထန်လေကြာလေပြင်းထန်လေဖြစ်ပြီးတော့နောက်ပိုင်းဘယ်ချိန်မှဖြစ်သွားတော့မသိလိုက်ဘူးပေါ့နော်မိဘတွေကလည်းသွားပြီးတော့မကြည့်မိဘူးဆိုတော့သွားပြီးကြည့်တဲ့အခါကျတော့တေဆုံးနေပြီးတော့one bite ကိုခွေးတွေကစားတာပြီးဦတွေကထွက်ကြပြီးတော့အဲ့ဒါမျိုးဖြစ်ပြီးတော့ဆုံးသက်သွားတာအဲ့ဒါကြောင့်ကြောက်စရာမကောင်းဘူးလားအဲကောင်းတယ်အဲ့ဒါကြောင့်ကြီးကြီးမားမားပြစ်မှုကြီးတွေမလုံမိဘူးအရေးကြီးတာပေါ့လုံမိရင်သူလည်းမကယ်နိုင်ကိုလည်းမကယ်နိုင်ကိုဘဝရဲ့ဝေကျွေးကိုကိုယ်တိုင်းပဲခံသွားကြရတာရှိဘူးလားရှိအဲအဲ့ဒါကြောင့်ယူတွတ်တတ်တယ်ယူတတ်တယ်တဲ့မလုံတတ်တယ်ယူတတ်တယ်ကဲဘယ်နှမျိုးရဘယ်နှမျိုးလဲ၅မျိုးကဲပြောကြည့်ပါပါရည်လဲဝေဒနာပြင်းပြင်းထန်ထန်ခံစားရတတ်တယ်ယူတတ်တယ်ဘယ်နှမျိုးရကဲနောက်တစ်ခုကမင်းပြင်းမင်းထန်တင့်တတ်တယ်ပါရည်လဲ
မင်းပြင်းမင်းတန်နေသင်ပြီးတော့ဒုသူတော်စင်များဒုက္ခဒုက္ခအကြီးကျယ်ရောက်တတ်တယ်တဲ့မပြစ်မသင့်တဲ့ပုဂ္ဂိုလ်ကိုပြစ်မရကဲပေါင်းရင်ဘယ်နှမျိုးရကဲနောက်တစ်ခုကမတရားဆွဆွဲတာခံရတတ်တယ်တဲ့ပါတယ်လေမတရားဆွဆွဲတာခံရတတ်တယ်ဒုသူတော်စင်များလောကလူဘဝနေတခါတလေကြတော့မတရားဆွဆွဲတာတွေခံရတာရှိတယ်ကိုမဟုတ်ဖဲနဲ့ခံရတာလည်းပဲရှိတယ်ဒီလိုလုပ်ငန်းမျိုးတွေလုပ်ရင်တန်တရာတကွေးကွေးမှာဒါမျိုးတွေနဲ့တွားပြီးတော့ကြုံရတဲ့မတရားဆွဆွဲတာခံရတဲ့ပြောကြည့်ပါမတရားဆွဆွဲတာခံရတဲ့ကဲပေါင်းရင်ဘယ်နှမျိုးရဘယ်နှမျိုးရကဲနောက်တစ်မျိုးအကြတော့ဆွေမျိုးတွေပျက်စီးတဲ့တဲ့ပြောကြည့်ပါအဲဆွေမျိုးတွေပျက်စီးတဲ့ကိုယ့်ရဲ့ဆွေမျိုးရင်းချာဖြစ်တဲ့ပုဂ္ဂိုလ်များကိုအကြောင်းပြုတ်ပြီးတော့ပျက်စီးတာသိကြည်တာတွေနဲ့တွေ့ရတတ်တယ်အဲ့ဒါမျိုးတွေလွန်လွန်ကျူးကျူးလောက်ထားရင်ကိုယ်တွေမကဘူးကိုယ်ပတ်ဝန်းကျင်မှာသွားဒုက္ခရောက်တာတွေမရှိဘူးလားရှိကဲဘယ်နှမျိုးရကဲနောက်တစ်ခုကကြတော့စီးစိမ်ဥစ္စာပျက်စီးတတ်တယ်ပြောကြည့်ပါစီးစိမ်ဥစ္စာပျက်စီးတတ်တယ်အဲစီးစိမ်ဥစ္စာလေးတွေတို့သူတော်စင်များစုဆောင်းထားတာလေးတွေအဲကိုယ်လက်ထဲရောက်လာလို့ရှိရင်အဲ့ဒီစီးစိမ်ကကြံခံပြီးတော့အကုန်ပျက်စီးကုန်တတ်တယ်တဲ့ပြစ်မှုအားကြီးလေလေပျက်စီးဥစ္စာကမတည်မြဲလေလေပြောကြည့်ပါပြစ်မှုအားကြီးလေလေပျက်စီးဥစ္စာကမတည်မြဲလေကဲပေါင်းရင်ဘယ်နှမျိုးကိုမျိုးရကဲနောက်ဆုံးတစ်မျိုးကအိမ်ကိုမီးလောင်တတ်တယ်တဲ့ပါတယ်လေအိမ်ကိုမီးလောင်တတ်တယ်အေးတခါတလေကြံခံပြီးတော့အဲ့ဒါမျိုးမီးလောင်တာတွေပါဖြစ်တတ်တယ်အဲ့ဒါစုပေါင်းရင်ဘယ်နှမျိုးကဲပြောကြည့်ပါဘာတွေလဲလေဝေဒနာပြင်းပြင်းထန်ထန်ခံစားရတတ်တယ်စီးစဉ်ဥစ္စာဆုံးရှုံးရတတ်တယ်ခြေလက်အင်္ဂါဖြတ်တောက်ရတတ်တယ်ယူလူနာယောဂါဆွဲကတ်တတ်တယ်ယူတတ်တယ်မင်းပြင်းမင်းတန်တင့်တတ်တယ်မတရားဆွဆွဲမှုခံရတတ်တယ်ဆွေမျိုးများပျက်စီးတတ်တယ်စီးစဉ်ဥစ္စာပြက်စီးတတ်တယ်အိမ်ကိုမီးလောင်တတ်တယ်အဲ့ဒါဖရာကိုယ်တိုင်ဟောထားတာတို့သူတော်စင်များဂယုစိုက်ဖို့တို့သလားမလို့လားအဲအဲ့ဒါကြောင့်မို့မပြစ်မသင့်တဲ့ပုဂ္ဂိုလ်တွေပဲမပြစ်မမိအောင်ခုဒီမှာတော့ဒေဝရဟိုဒေဝရနဲ့ပေါင်းမိပြီးတော့ဇာတတက်ကတော့သူ့ဘဝတကယ်ကိုလမ်းလွဲဒါပေမဲ့အကောင်းတွေကအဆိုးပဲတဲ့ဗာလိတွေကောင်းသွားတာရှိဆုံးပြောတော့သူ့ရဲ့ဖခင်ကိုတတ်လိုက်တဲ့အခါကျတော့นี่แหละไอ้หลุไม่อยากญาแหละไอ้หลุไม่อยากเปล่าจริงๆนี่แหละไอ้หลุไม่อยากญาแหละไอ้หลุไม่อยากเอราမျိုးไอ้หลุไม่อยากได้คาจ้ะเนาะตู้เยแน่นอนมาชื่อจ้ะได้อมัดดิเนาะตู้ว่าเปล่างัดไส้นิ้วนี่ใต้ไปတော့กูลองเนี่ยญิญญันเยเลียใส้เลียญิญญันเบยบาตาเยเสียริเนี่ยเนี่ยตั้วไปတော့ซุยนุยายก้าวมะเลยซุบไปတော့အဲ့ဒီစိတ်လေးပေါ်လာတာအဲ့ဒါကြောင့်လောကလူသားဆိုမိုက်တုံးကတော့မိုက်မိုက်ကန်ကန်နေသွားပြီးတော့တကယ်ကြုံရဆုံရလို့ဒုက္ခတွေခံလာရင်ဘယ်ဘက်ကိုလှည့်တဲ့သဘောရှိလဲဘာသာရေးဘက်ကိုလှည့်တဲ့သဘောရှိအဲ့ဒါကြောင့်ဘာသာရေးကိုဒုက္ခမကြုံရင်ကကြိုလုပ်ဖို့လိုတယ်ပြောကြည့်ပါဘာသာရေးကိုဒုက္ခမကြုံရင်ကကြိုလုပ်ဖို့လိုတယ်ဒုက္ခကြုံမှဘာသာရေးလုပ်သူမဟုတ်ဘဲနဲ့ဒုက္ခမကြုံငင်ကလေးကဘာသာရေးကိုပုံမှန်လေးနဲ့လုပ်ဖို့လိုသလားမလိုလားအဲ့ဒါမှစိတ်ထားလေးတွေလူညံ့သိမ်မွေးပြီးတော့လောကမှာလူစိတ်မပြောက်ဟုတ်တော့မလားအဲအခုဒီမှာကြည့်လိုက်တဲ့အခါကျတော့အဲ့ဒါမျိုးဖြစ်တော့အဲ့ဒီမှာလည်းပဲအမတ်တွေကအများကြီးဆိုတော့အဲဖယားကိုကြည်ညိုတဲ့အမတ်လည်းပါတယ်ဖယားကိုမကြည်ညိုတဲ့အမတ်တွေလည်းပါတယ်ဖယားကိုမကြည်ညိုတဲ့အမတ်တွေကစပြီးသူ့ကိုပြောကြအရှင်မင်းကြီးအရှင်မင်းကြီးစိတ်နှလုံးတွေငြိမ်းအေးဖို့ဆိုရင်သူတို့ပိုးွယ်တဲ့ဆရာကြီးတွေရှိပါတယ်ဆိုပြီးတော့ဒိဋ္ဌိဆရာကြီး6ရောက်ပြောကြည့်ပါဒိဋ္ဌိဆရာကြီး6ရောက်အဲအဲ့ဒီ6ရောက်ရောနော်အကြောင်းအရာတွေကိုဦးဇင်းတို့အကုန်ဟောပြီးသားပေါ့နော်အဇတတ္တမင်းနဲ့ပူရဏကတ္တပဝါရဆိုတာဒါညဟောထားတာရှိတယ်အွန်လိုင်းတွေပေါ်မှာနာကြည့်ကြည့်နော်တင်ပေးထားတာရှိတယ်အဲပူရဏကတ္တပရဲ့ဝါဒကတို့သူတော်စင်များအချင်းချင်းပြောရင်တော့ပူရဏကတ္တပဆရာကြီးကအကရိယဒိဋ္ဌိဗာဒိဋ္ဌိအကရိယဒိဋ္ဌိပ
သူ့ရဲ့ဝါဒကကုသိုလ်လည်းမရှိဘူးအကုသိုလ်လည်းမရှိဘူးကောင်းကျိုးပေးတယ်ဆိုတာလည်းမရှိဘူးဆိုးကျိုးပေးတယ်ဆိုတာလည်းမရှိဘူးဘာဝါဒလဲအကရိယဝါဒအဲနောက်တစ်ယောက်အဲ့ဒါ तू မကြိုက်လို့ပြန်လာတော့ဒီလိုဆိုနောက်တစ်ယောက်ပြောပါအောင်ဆိုနောက်တစ်ယောက်ဆိုတော့တစ်ခါထပ်ပြီးပို့တယ်အဲ့ဒီနောက်တစ်ယောက်ကမက္ခလိဂောတာလာတဲ့ဘယ်သူလဲလဲမက္ခလိဂောတာလာမက္ခလိဂောတာလာရဲ့ဝါဒကတော့ဖရာကနော်ဒီ6ယောက်ထဲမှာဒီဝါရအဆိုးဆုံးပါပဲမက္ခလိဂောတာလကအာဟိတုကဝါရဘာဝါရအာဟိတုကဝါရသူ့ရဲ့ဝါရကနတ္တိဟိတုနတ္တိပစ္စယောတတ္တနာတံကိလေသာယအာဟိတုအပစ္စယတတ္တတံကိလေသံတိသူ့ဝါရကကြောက်စရာကောင်းနော်မစင်ကြယ်ခြင်းရဲ့အကြောင်းဆိုတာမရှိဘူးသူ့ဘာသာသူမစင်ကြယ်တာပါတယ်လေမစင်ကြယ်ခြင်းရဲ့အကြောင်းဆိုတာမရှိဘူးသူ့ဘာသာသူမစင်ကြယ်တာစင်ကြယ်ခြင်းရဲ့အကြောင်းလည်းမရှိဘူးသူ့ဘာသာသူပဲစင်ကြယ်တာလောကလူဘဝဆိုတာဘလောက်ကောင်းမှုလုပ်လို့ဘလောက်မကောင်းမှုတွေလုပ်လို့မဟာကတ်ရှစ်သန်းနဲ့လေးသိန်းပြည့်တန်တရာလွတ်မှာမဟာကတ်ဘလောက်လဲမဟာကတ်ရှစ်သန်းနဲ့လေးသိန်းပြည့်ရင်တန်တရာကလွတ်ကြမှာလူမိုင်လည်းပဲရှစ်သန်းလေးသိန်းပြည့်ရင်လွတ်မှာလူလိမ်မာလည်းပဲစစ်တမ်းလေးသိမ့်ပြည့်ရလို့အဲ့ဒီတတ်တမ်းမှမပြည့်သေးရင်တော့ဘလောက်ပဲကုသိုလ်ကောင်းမှလုပ်လို့မလွတ်ပါဘူးဆိုအဲ့ဒါမျိုးယူလိုက်တာဖြစ်လို့သူ့ဝါဒကတော်တော်ဆိုးတယ်အဲ့ဒီဝါဒကအဟိတုကဒိဋ္ဌိ causeless ပေါ့နော်အကြောင်းမဲ့ဝါဒဘာဝါဒအကြောင်းမဲ့ဝါဒဘယ်အဲ့ဒါကြောင့်မို့ဒုသူရောစင်တရားအဲ့ဒီဝါဒတွေနဲ့သူလိုက်ပြီးလေးလာအဲ့ဒါမကြိုက်လို့ပြန်လာနောက်တစ်ယောက်ကထပ်ပြီးမိတ်ဆက်ပေးတယ်သူတို့မှာကိုးကွယ်တဲ့ဆရာရှိပါတယ်အဲ့ဒီကိုးကွယ်တဲ့ဆရာကအဇိဒကေတကံမလာပါတယ်လေအဇိဒကေတကံမလာဟဲ့အဇိဒကေတကံမလာအဇိဒကသူ့နာမည်ကေတကံမလာကဇပင်နဲ့လှုပ်ထားတဲ့ကပလာကိုဝတ်တာပြောကြည့်ပါဇပင်နဲ့လှုပ်ထားတဲ့ဇပင်နဲ့ရက်လှုပ်ထားတဲ့ကပလာပြောကြည့်ပါဇပင်နဲ့ရက်လှုပ်ထားတဲ့ကပလာအဲသူ့ရဲ့အဝတ်ကသင်္ကန်းကနော်အဲဘာနဲ့လှုပ်ထားတာလဲဇပင်နဲ့ရက်လှုပ်ထားတာဆိုတော့ထူးထူးဆန်းဆန်းတော့ဖြစ်နေမှာသိကြတာပေါ့အဲ့တော့သူ့ဝါရနဲ့မိတ်ဆက်ပြီးကြတယ်သူ့ဝါရလည်းပဲအဲမကြိုက်ဘူးဘာလို့လဲပြောတော့သူ့ဝါရကနတ္ထိကဒိဋ္ဌိတဲ့ဗာဒိဋ္ဌိနတ္ထိကဒိဋ္ဌိနတ္ထိဒိဏနတ္ထိယိတ်ယံနတ္ထိဟုတာနတ္ထိသုက္ကဋဒုက္ကဋနာကမ္မနာဖလံဝိပါကောနတ္တိယံလောကောနတ္တိပရောလောကောနတ္တိမာတာနတ္တိပိတာနတ္တိတတ္တဩပပါတိကနတ္တိတွေ ਨੇ ကြည့်တဲ့သွားပြီးတော့ဆယ်ချက်ဘယ်နှချက်ဆယ်ချက်အဲ့ဒါတွေကိုအသေးစိတ်ဟောထားတာရှိတယ်ဒုသူရောစင်မြန်အဲ့ဒီဝါရကြတော့ကောင်းတာလုပ်တယ်ကောင်းကျိုးမရမကောင်းတာလုပ်တယ်မကောင်းကျိုးမရအတိတ်ကလာတဲ့ပစ္စုပန်ဘဝဆိုတာမရှိဘူးဒီဘဝကထွက်သွားတဲ့အနာဂတ်ဘဝဆိုတာမရှိဘူးနောက်ဘဝမှာတရားတခုခုဖြစ်တယ်ဆိုတာမရှိဘူးဆိုတော့ဥစ္စေဒဒိဋ္ဌိပါဒိဋ္ဌိဥစ္စေဒဒိဋ္ဌိတဘဝတည်းပဲပြက်ပြီလို့အဲ့ဒါဆိုတော့ဒီဝါရကလည်းအစတတမဲမကြိုက်လို့အဲ့ဒါပြန်လာခဲ့ဘယ်နှစ်ယောက်ရ3ယောက်ရနော်ပူရဏကတ္တပမက္ခလိဂောတာလာအဇိဒကေတကံမလာအဲ့ဒါနဲ့နောက်တစ်ယောက်နဲ့သူ့ကိုမိတ်ဆက်ပြီးအဲနောက်တစ်ယောက်ကကြတော့ပကုရကိစ္ဆာယနာတဲ့ပါတယ်လေပကုရကိစ္ဆာယနာအဲ့ဒီဝါရနဲ့မိတ်ဆက်ပြီးအဲ့ဒီဝါရက तू ကမကြိုက်သူ့ကြတော့ဘာဝါရဖြစ်နေတယ်တတ္တကာယဝါရတဲ့ဘာဝါရတတ္တကာယဝါရလူဆိုတာခုနှစ်ခုပေါင်းထားတာလူဆိုတာဘယ်နှစ်ခုပေါင်းခုနှစ်ခုပေါင်းထားတာပထဝီရဲ့အာဘောရဲ့ဒေဇောရဲ့ဝါယောရဲ့ဒုက္ခရဲ့ဒုက္ခရဲ့ဇီဝရဲ့ဘယ်နှမျိုးခုနှစ်မျိုးဒီခုနှစ်မျိုးပေါင်းဆက်ထားတာအဲ့ဒီခုနှစ်မျိုးဟာအလိုလိုသူ့ဘာသာသူဖြစ်နေတယ်လို့လက်ခံယူစားတော့သူ့ဝါရလည်းပဲမကြိုက်လို့ပြန်လာခဲ့4ယောက်ရခဏရ4ယောက်ရနောက်တစ်ယောက်နဲ့မိတ်ဆက်သေးသေးတယ်နောက်တစ်ယောက်ကကြတော့နိဂန္ဓနာတဗုဒ္ဓတဲ့ပါတယ်လေနိဂန္ဓနာတဗုဒ္ဓအေးနိဂန္ဓနာတဗုဒ္ဓဆိုတော့ဒီ6ယောက်ထဲမှာတော့နိဂန္ဓနာတဗုဒ္ဓရဲ့ဝါရကဖျားဝါရနဲ့အနိစ္စဆုံးတဲ့ပါဝါရနဲ့ဖျားဝါရနဲ့အနိစ္စဆုံးအဲသူ့ရဲ့ဝါရတာကြဗာလိတွေပေါ့တော့တဗ္ဗဝါရီဝါရီတော်တဗ္ဗဝါရီယုတ်တော်တဗ္ဗဝါရီဒုတော်တဗ္ဗဝါရီထုတော်ဆို၄ချက်ကိုသူကအဓိကထားတာနော်ဘာတွေလဲပြောတော့သူကရည်အီးကိုမတောက်ဘူးဗ
ပါတယ်လေရေအေးကိုမတော့ဘူးအဲ့ဒီရေမှာအသက်ရှိတယ်လေသူကလက်ခံယူစတာလားရေအေးမတော့ဘူးနောက်သဗ္ဗဝါရီရုပ်တော်မကောင်းမှုအကုသိုလ်ကနေပယ်တယ်ဘာအကုသိုလ်မှမလုပ်ဘူးသဗ္ဗဝါရီဒုတော်ဆိုဒုတော်ကခါချတာမကောင်းမှုမှန်တယ်များခါချတာလားသဗ္ဗဝါရီဖုတော်မကောင်းမှုအကုသိုလ်ကခါချတာလို့လွတ်မြောက်မှုကိုတွေ့ထိတာသူဆိုပြီးတော့အဲ့ရမျိုးဝါဒကလက်ခံတာနော်အဲ့ဒါကြောင့်သူဝါဒမှာကျတော့သူတို့မှာ၅ပါးသီလလည်းရှိသေးတယ်၅ပါးသီလဆိုဗုဒ္ဓဝါဒနဲ့တော်တော်လိုနီးတယ်အဲ့ဒါကြောင့်ဒီ၆မျိုးထဲမှာသူဝါဒကဗုဒ္ဓဝါဒနဲ့အနည်းဆုံးပဲတဲ့ဒါပေမဲ့ကောင်းလားပြောရင်တော့မကောင်းတာလည်းရှိတယ်ဘာမကောင်းတာလည်းပြောတော့သူ့ရဲ့ဟာကနိဂန္ဓနိကမရှိတာဂန္ဓကအနောင်အဖွဲနော်အနောင်အဖွဲတန်ရောစင်ဘာတန်ရောစင်အနောင်ဖွဲ့မှမထားဘူးဆိုဘယ်တော့ဒီမတောင်းတော့အဝိစားပါမဝိတော့သူကြတော့အကုန်လုံးဒီတိုင်းပဲနေပြီးတော့အဲဒီတိုင်းဝိလစ်စင်နဲ့နေတယ်နိကစ်စတိုင်နဲ့ပဲသူကသူဘဝကနေတယ်အဲ့ဒီဝါရကအခုချိန်ကြီးအိန္ဒိယနိုင်ငံမှာထွန်ကားတော့မယ်အဲ့ဒီနိကန္တနာတဗုဒ္ဓကနေပြီးတော့အခုကြဂျိန်ဖြစ်သွားပြီးတော့ဂျင်နီစင်ဖြစ်ပြီးတော့ဂျိန်ဝါရပါဝါရလည်းဂျိန်ဝါရဆိုတော့အိန္ဒိယနိုင်ငံဖျားဖို့သွားရင်ဒုသူတော်စင်များတွေ့လိမ့်မယ်အဝိဇ္ဇာမပါပဲနဲ့ဒီတိုင်းပဲနေကြတဲ့ပုဂ္ဂိုလ်တွေရှိသူတို့မှလည်းပဲဒုံလဘရံခံပွဲတွေရှိတယ်အဲ့ဒါဆိုမြို့လဲကိုပတ်တာဆိုရင်အများကြီးလူငယ်တွေအဲဒုံလဘအဲ့ဒါမျိုးဂျိန်ယံဝတ်ကြတယ်နော်ဘာမှအဝိဇ္ဇာမပါဘူးအဲကရုံးတုံးထားတယ်ဆုံးကံရလည်းပဲခွက်တွေပလုံးတွေမပါဘူးတပိတ်မပါဘူးခွက်မပါဘူးဘာနဲ့ပဲဆုံးကံစားလက်နဲ့ပဲဆုံးကံစားတာလောင်းမဲ့ပုဂ္ဂိုလ်တွေကတန်းစီပြီးတော့စောင့်နေသူတို့ကအဲ့ဒီကြွသွားပြီးတော့ဆုံးလောင်းလိုက်လို့ရှိရင်လက်သေးဘူးနော်ဆွန်းထဲလိုက်ပါဇက်သေးတန်းထဲလိုက်ဟင်းဆိုရင်လည်းလက်သေးထဲလိုက်ပါဇက်သေးတန်းထဲလိုက်အရေးတော့ဆိုရင်တော့လက်ခုပ်နဲ့ခံပြီးရှူးနဲ့တောက်ပါအဲ့ဒါမျိုးဖြစ်ပြီးတော့သူတို့ကဆုံးခံရစားပါနော်တခါတည်းပြီးသွားပြီတော့ဘာရင်းညာတွေခွက်တွေပလုံးတွေမရှိဘူးအဲ့ဒါမျိုးအနှောင်အဖွဲလုံးဝမထားဘူးဆိုပြီးတော့အဲထားတဲ့အချိန်ဂျိန်ဝါရပါဝါရအဲဂျိန်ဝါရအဲ့ဒါကိုလည်းပဲနော်ဒါဖျားတဲ့သူတို့ကအသက်ကြီးကြတယ်ဖျားမပေါ်ခင်ကလေးကအိန္ဒိယနိုင်ငံမှာဂိုင်းဆရာကြီးဖြစ်နေထင်ရှားရတာ။ကဲနောက်တစ်ယောက်တော့ခါမိတ်ဆက်ပဲ။သူကကြတော့သင်္ဇယဗေလတ္ထဗုဒ္ဓတဲ့။ပါတယ်လေ။အဲသင်္ဇယဗေလတ္ထသင်္ဇယဆိုတာစုစည်းတာကလရှင်လုပ်တယ်လို့ပြောတာ။ဘာတွေကိုစုစည်းထားလဲပြောတော့ပညာရဲ့အလုံးကိုစုစည်းထားတာတဲ့ပြောကြည့်ပါဦး။ပညာရဲ့အလုံးကိုစုစည်းထားတာအဲ့ဒီဆရာကြီးကိုလည်းတာမန်လို့မထင်နိုင်နဲ့ရှင်သာရိပုတ္တရာရှင်မောဂ္ဂံဥပတ္တိတ္တကောလိတတို့လောင်းလျာဖြစ်ကြတဲ့ပုဂ္ဂိုလ်တွေတံဝေကရပြီးတော့သာသနာ့ဘောင်သွားမယ်မအိုမနေမအိုမနာမသိရဘူးရှာမယ်ဆိုပြီးတော့နော်ဆရာတင်တဲ့အခါကျတော့အဲ့ဒီသင်္ဇယလို့ပြောတဲ့သိန်းစည်းဆရာကြီးတွေပါသူတို့ကနော် provide တွေဝေခဲ့ကြတာဘယ်သူနဲ့ဘယ်သူကလဲရှင်သာရိပုတ္တရာလောင်းနဲ့ရှင်မောဂ္ဂံလောင်းနောက်ပိုင်းရောက်တဲ့အခါကျမှနော်ဆရာကြီးတွေကသူတို့လိုချင်တဲ့တရားမရှိဘူးဆိုပြီးတော့ပြစ်ခွာပြီးသွားကြတာအဲ့ဒါစုပေါင်းရင်ဗနရာ6ရောက်နော်ပူရနာကတ္တပမခလိဘောတလာအဇိတာကေတာကံပလာပကုရာကိစ္ဆာယနာနိကန္ဓနာတဗုဒ္ဓသင်္ဇယဗေလတ္ထဗုဒ္ဓအဲ့ဒါဖျားမပေါ်ကုန်ကလေးကထင်ရှားတဲ့ဆရာကြီးဗနဦးလေကျောင်းအဲ့ဒီမှာလည်းပဲသွားပြီပေါ့အဲမကြည်နဲ့လို့နော်မကြိုက်လို့ပြန်လာပြီတော့နောက်ပိုင်းဖះရနဲ့တွေ့ဖះရနဲ့တွေ့အောင်ဇူကမိတ်ဆက်ပြန်ပြီတော့ဆရာဇီဝကကမိတ်ဆက်ပေးတာတဲ့ပါတယ်လေဆရာဇီဝကကမိတ်ဆက်ပေးတာဆရာဇီဝကကမိတ်ဆက်ပေးလို့ဖះရနဲ့တွေ့ပြီတော့တရားနာခွင့်ရတယ်ဖះရကဗုဒ္ဓဘာသာရဲ့အချင်းကျုပ်တရားကိုအဲ့ဒီမှာဟောပြတယ်နော်ဗုဒ္ဓဘာသာရဲ့လမ်းစဉ်ကိုဟောပြတယ်ဗုဒ္ဓရဲ့ဝါဒကသီလတမာတိပညာပြောကြည့်ကြသီလတမာတိပညာကာယကံဝစီကံတောင်းကျမ်းတာကိုဘာနဲ့ထိသီလနဲ့ထိစိတ်တွေတောင်းကျမ်းတာဘာနဲ့ထိတမာတိနဲ့ထိအဲ့ဒီစိတ်တွေတောင်းကျမ်းမှုကိလေသာကိုအမြင့်ပြုတ်အောင်ကြတော့ဘာနဲ့သွားပညာနဲ့သွားဆိုတော့အဲ့ဒီလမ်းစဉ်ကိုဘုရားကအဇတတကိုဟောပြလို့အဇတတမင်းဟာဘုရားကိုကြီးညိုသွားတယ်တဲ့ဒါပေမဲ့သူ့လောက်ရဲ့တွေကတော့ကြောက်เสียကောင်းတာလေးရှိတယ်အဲ့ဒီကြောက်เสียကောင်းတဲ့တဲ့ကဒုသူတော်စင်ဗျာနော်သူနဲ့တွေ့တဲ့ပုဂ္ဂိုလ်တွေကနော်တွေ့တဲ့လူတိုင်းကတော့တော်တော်များများသူကဒုက္ခပေးလိုက်တာများတယ်
ဥပမာအဖြစ်နော်ဇတ်တတမင်းနဲ့ဇောတိကတစ်ထင်းနေတွေ့ဘူးလေဇောတိကရဲ့နော်သူ့ရဲ့အိမ်ကိုသဘောကျလာဝင်ပြီးတော့သိမ်းနေလုံးဝသိမ်းလို့မရဖြစ်ပြီးတော့ဇောတိကနဲ့ပြဿနာတက်တာတွေဒါအဇတ်တတမင်းနဲ့ဇောတိကတစ်ထင်းဆိုဥစဉ်တို့ခေါ်ပြီးသားပေါ့နော်အဲခေါ်ပြီးသားအဲမနေ့ကကြတော့ဒုသူရောစင်ဗျာနော်သူနဲ့အဲဘဇူနဲ့တွေ့လို့ဆိုတော့တီလဝမင်းသားနဲ့တွေ့တယ်ဘဇူနဲ့တွေ့တယ်တီလဝမင်းသားဒါမနေ့ညကဦးဇင်းတို့မန္တလေးမှာဟောထားတာအဇတတမင်းနဲ့တီလဝမင်းသားပြောကြည့်ပါအဇတတမင်းနဲ့တီလဝမင်းသား तू ကလည်းစိတ်ဝင်စားစရာကောင်းတယ်တီလဝမင်းသားက तू နဲ့အဖေလူအမေကွဲပြောကြည့်ပါအဖေလူအမေကွဲတီလဝမင်းသားကို तू ကနောက်ပိုင်းမှာဌိနစည်းစိမ်လူမှာတိတ်ပြီးတော့ကြောက်အဲ့ဒါကြောက်လို့ဒီမင်းသားလေးကိုသူကတီအောင်အမျိုးမျိုးလုပ်တယ်။အဲတကြိမ်မှဆိုလို့ရှိရင်ကြမ်းတမ်းနဲ့အဲသူ့ရဲ့နန်းတော်တွေကဆင်းတကောင်ရဲ့အပေါ်ကိုတီလဝမင်းသားကိုတင်ပြီးတော့လွတ်လိုက်တယ်။လွတ်လိုက်တော့ဘိုးကလည်းပဲဆင်းကလည်းကြမ်းလာဆိုတော့နော်။အဲဒီမင်းသားဒုက္ခတွေရောက်နေတော့ဖခင်ကကြောင်းတော်ကနေလှမ်းပြီးကြီးလိုက်တော့နော်ဖခင်ရဲ့ညံတော်နဲ့လှမ်းကြီးလိုက်တဲ့အခါကျတော့ဒီမင်းသားလေးရဲ့ပါရမီကယဟန္တာဖြစ်မဲ့ပါရမီပါတာဘာဖြစ်မဲ့ပါလဲယန္နာဖြစ်မဲ့ပါရမီပါတာအဲ့လို့ဆိုတော့เจ้าတော်ကနေပြီးတော့ရှင်မောဂလံကိုတော်မြတ်လွတ်လိုက်တယ်ဘဇုကိုလွတ်လိုက်ရှင်မောဂလံကိုတော်မြတ်တကိုးရမှာကြီးတယ်ရှင်မောဂလံကိုတော်မြတ်ကိုလွတ်လိုက်ပြီးတော့ရှင်မောဂလံကိုတော်မြတ်အဲ့ဒီကိုသွားပြီးတော့ဆင်ယောမင်းသားယောเจ้าကိုခေါ်ခဲ့ပါတယ်လေဆင်ယောမင်းသားယောเจ้าကိုခေါ်ခဲ့ဆိုပြီးတော့တိလဝမင်းသားလေးကိုเจ้าကိုခေါ်လာခဲ့တယ်နော်ကြောင်ခေါ်လာပြီးတော့တရားဟောပြလိုက်တော့တိလဝမင်းသားကတံဝေကရီရပြီးတော့မင်းသားဘဝကိုဆွန့်လွတ်ပြီးဖုံးကြီးဝဲလိုက်ဖုံးကြီးဝဲပြီးတော့ယဟန္တာဖြစ်သွားတာတဲ့ဘာဖြစ်သွားလဲယဟန္တာဖြစ်သွားအဲ့ဒီယဟန္တာဖြစ်သွားတော့နော်သူတို့ကမူရင်းမွေးဖွားတာကမကရာတိုင်းဘက်မှာမွေးဖွားတာဒါပေမဲ့အဇတတမင်းသားရဲ့ယဟန္တာရှိနေတဲ့အတွက်ကြောင့်ဒီဘက်မှာမနေဘဲနဲ့ကောသလတိုင်းဘက်ကိုသွားနေတာတဲ့ဘယ်တိုင်းဘက်ကောသလတိုင်းဘက်ကိုသွားနေတယ်။အဲ့ဒီသွားနေတာကိုလည်းပဲဒီဘက်ကဇာတတမင်းသားကဒီတိုင်းမဟုတ်သေးဘူး။လူတွေလွတ်ပြီးတော့အဲ့ဒီဘုံကြီးကိုတတ်ခိုင်းတယ်။အဲ့ကြတော့တီလဝမထေဖြစ်သွားတာ။ဘာမထေ။တီလဝမထေမနေ့ညကသူတရားကိုအဲနည်းနည်းပါးပါးပြောခဲ့တယ်။သူကတီလအကြောင်းကိုခေါ်တယ်။ဘာ၄အကြောင်းအဲ့ဒီလိုသူ့ကိုလာတတ်မဲ့ပုဂ္ဂိုလ်တွေလာတဲ့အခါကျတော့အဲ့ဒီလာတဲ့ပုဂ္ဂိုလ်တွေအားလုံးကတီလဝမထေကကိုယ်တိုင်မဲ့သီလနဲ့ပတ်သက်တဲ့တရားတွေစာရိတ္တသီလနဲ့ဝါရိတ္တသီလအကြောင်းအဲစာရိတ္တသီလဆိုတာလိုက်နာကျင့်သုံးရမယ့်သီလဝါရိတ္တသီလဆိုတာရှောင်ရှားရမယ့်သီလအဲ့ဒီသီလတွေအကြောင်းကိုဟောပြလို့အဲ့ဒီပုဂ္ဂိုလ်တွေကလည်းအာလုံသာသနာ့ဘောင်ရောက်ပြီးယန္နာဖြစ်ကုန်ကြတာအဲ့ဒါကသီလဝမင်းသားတို့သူတော်စင်များတွေ့ပြီးတော့ခုနောက်ထပ်တွေ့တာဘယ်သူနှောင်းဆိုကောသလမင်းနဲ့ပြဿနာကတက်တယ်ပဲမင်းနဲ့ကောသလမင်းเนี่ยအဲ့ဒီကောသလမင်းကြတော့တခြားမဟုတ်ဘူးအိမ်မက်တွေခဏခဏမက်တဲ့မင်းကိုပြောတယ်တို့သူတော်စင်များအိမ်မက်ဘယ်လောက်မက်တာကြားဘူးလဲ16ချက်မက်တာဆိုတော့နော်ခစ်တွေနောက်ရောက်လာရင်ဒီ16ချက်နဲ့ညီမယ်လို့ပြောတော့အဲ့ဒီထဲမှာညီတာတွေအများကြီးနမူနာအချင်းနော်ကြည့်အဲ့ဒီထဲမှာဘာလေးတွေပါတာရှိတယ်ဆိုတော့ဖားကနေပြီးတော့မွေကို깟ပြောကြည့်ပါဖားကနေမွေကို깟အေးပုံမှန်အားဖြင့်ဆိုရင်ဘလို့ဖြစ်တယ်။မွေကနေပြီးတော့ဖားကိုကပ်ရုံထုံးတာဖြစ်တယ်။အဲ့ဒါကိုကောသလမင်းကအိမ်မက်မှတ်တာနော်။ဖားကနေပြီးတော့မွေကိုကပ်တယ်လို့အိမ်မက်မှတ်တာဆိုတော့ तू ကခေါ်လို့မရဖះသွားပြီးရှောက်။အရှင်မရတပြီတော့မင်းညကဒီလိုတွေမြင်မှတ်ပါတယ်ဗျာ။ဖားကနေမွေကပ်တယ်လို့မှတ်တယ်။ဒါဘာကိုဆိုလိုတာလဲဗျာ။ဘာဖြစ်မှာကိုပြောတာလဲဗျာ။ तू ရှောက်တယ်။ဖះကနေပြီးတော့နော်ရှင်းပြတယ်။နောင်အနာကကြရင်လူတွေရဲ့ကိုကျင့်တီလာကအာနေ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 ပြီးတော့ရာဂအားတွေကြီးလာတဲ့အခါကျတော့ယောက်ျားလေးဖြစ်တဲ့ပုဂ္ဂိုလ်ကအသက်ကြီးကြီးနဲ့မိန်းကလေးငယ်ငယ်တွေနဲ့အိမ်အောင်ကြလိမ့်မယ်။အဲ့ဒါမျိုးအိမ်အောင်ကြပြီးတော့အဲ့ဒီယောက်ျားကြီးတွေဖြစ်ကြတဲ့ပုဂ္ဂိုလ်ကမိန်းကလေးတွေရဲ့ကြီးကျွန်တွေအကုန်ဖြစ်ပြီးတော့ကိလေသာကြီးကျွန်ဖြစ်ကုန်လိမ့်မယ်တဲ့။ပါကြီးကျွန်ကိလေသာကြီးကျွန်နေအကုန်ဖြစ်ကုန်နေမယ်ဆိုပြီးတော့ဘုရားကဟောပြတို့သူတော်စင်များတတိထားဖို့လိုသလားမလိုလားလိုတယ်အဲနောက်တော့သူ့အိမ်မက်တွေကလည်းအဆန်းနေကြတယ်အရှင်မြတ်ထမင်းတစ်လုံးနဲ့တယ်ဦးတစ်လုံးနဲ့ချက်လိုက်တယ်
တစ်ဖက်ကပြောတယ်နော်တစ်ဖက်ကဗာပြစ်တယ်မာတယ်တစ်ဖက်ကဗာပြစ်တယ်မနှက်ဘူးဆိုတော့ပြောတူမနှက်ဆိုတော့အဲ့ဒါမျိုးဖြစ်တော့တလုံးလေးနဲ့တည်းဒီလိုသုံးချမ်းခွဲသွားပါလေဘုရားဆိုတော့အဲ့ဒါလည်းပဲဘုရားသွားပြီးရှောက်ရှင်မယားဘဲနဲ့ကြောင်ဟိုတလုံးလေးကနေပြီးတော့ပြော့တူးမနှက်သုံးမျိုးလုံးဖြစ်နေရတာလေလို့အဲ့ဒါမျိုးပြောတော့နောင်အနာကရောက်သွားလို့ရှိရင်မိုးလေတွေကမမှန်မဲနဲ့ကွက်ကြားမိုးတွေယူလာလိမ့်မယ်တဲ့ပါမိုးတွေကွက်ကြားမိုးတွေယူလာလိမ့်မယ်နော်တချို့နေရာယူလာပြီးတချို့နေရာမယူလာမညီမမျှတွေဖြစ်လိမ့်မယ်တို့သူတော်စင်များဖြစ်တယ်နဲ့စဉ်းစားကြည့်လို့ပြောတာဟုတ်တယ်မဟုတ်လားအဲအဲ့ဒါမျိုးတွေအများကြီးဥစဉ်တို့ကတရားဟောတဲ့ဘုန်းကြီးတွေနဲ့ပတ်သက်တဲ့အိမ်မက်လဲပါတာလေနော်အဲ့ဒီမှာသူမတ်တာကနော်စံတကူနှစ်နဲ့ရက်တက်ရလဲတော့တာပါတယ်လေစံတကူနှစ်နဲ့ရက်တက်အဲ့လို့ဆိုစံတကူနှစ်ကအဖို့တသိမ့်ထိုက်တယ်ဟာဆိုတန်မိုးကြီးဟိုဘက်ကဘာမှမဟုတ်တဲ့ရက်နဲ့လဲပြီးတော့တောက်တယ်အဲ့ဒါကိုမြင်မှတ်ပါတယ်ဘုရားဆိုတော့တရားဟောကြတဲ့နေရာမှာဗုဒ္ဓရဲ့ဓမ္မကိုငွေကြီးရမှငါတို့ဟောမယ်ငွေကြီးရမှဘလောက်တော့ရမှာဘယ်လိုရမှငါတို့ကဟောမယ်လို့ဖြစ်လာရင်အဲ့ဒါဟာတံမိုးရှိတဲ့အရာကိုတံမိုးမရှိတဲ့အရာနဲ့လဲတာပဲတဲ့အဲ့ဒါကြောင့်တရားဟောဆိုရင်လည်းတတိထားစရာလည်းမရှိဘူးလားရှိတယ်ဟဲ့အဲ့ဒါကြောင့်မို့ဘလောက်လူရမှာဘလူလူရမှာဘလူနဲ့လာပြစ်မှရတယ်ဆိုတော့ဓမ္မပဋိကမျိုးမဖြစ်ဖို့လိုတာပေါ့ဟုတ်တယ်မလားသင်ငယ်တုန်းကလည်းဘုရားတရားကိုဒီတိုင်းပဲအခမဲ့သင်ခဲ့ပြီးတော့ကိုဟောရင်လည်းစေရနာပါပါနဲ့အခမဲ့ဟောနိုင်ဖို့အဲဒီပစ္စည်းလတ်လာပါဘူးကောင်းတယ်ပြီးတော့မဟောဘူးလို့သလားမလို့လားလို့တယ်အဲဒါကြောင့်သူ့ရဲ့အိမ်မက်16ချက်တို့သူတော်စင်များတိတန့်ဟောထားတာရှိတယ်ကောသလမင်းနဲ့အိမ်မက်16ချက်ဆိုတာအွန်လိုင်းနေပေါ်မှာရှိပြီးသားတို့သူတော်စင်များနားလို့ရတယ်အဲဒီနေ့အဲ့ဒီကောသလမင်းနဲ့ပြဿနာလေးတတ်တာကကာတိကြီးရွာပါပြဿနာတတ်တာတဲ့ဘယ်ကြီးရွာကောသလမင်းနဲ့အဇာတတမင်းပြဿနာတတ်တာပြောကြည့်ပါကောသလမင်းနဲ့အဇတတမင်းပြဿနာတက်ကြနော်ဗာကြီးရွာကာတိကြီးရွာအဲ့ဒီကြီးရွာလေးကလည်းစိတ်ဝင်စားစရာကောင်းတာလေးရှိတယ်နော်အဲ့ဒီကြီးရွာလေးကဘယ်ဘက်ကပိုင်တာလဲလို့ပြောတော့ကောသလတိုင်းဘက်ကပိုင်ပြောကြည့်ပါကောသလတိုင်းဘက်ကပိုင်အဲကောသလတိုင်းဘက်ကမူရင်းရှိတာကကောသလမင်းရဲ့ရှေ့မှာအဖေကမဟာကောသလမင်းပါမင်းမဟာကောသလမင်းအဲမဟာကောသလမင်းကတို့သူတော်စင်များตาလေးတစ်ယောက်နဲ့သမီးလေးတစ်ယောက်ရှိပါတယ်လေตาတစ်ယောက်နဲ့သမီးတစ်ယောက်အဲသမီးကကျတော့ဝေဒီဟိတဲ့ဘယ်သူလဲလဲဝေဒီตาကကျတော့ကောသလမင်းသားပါမင်းသားကောသလမင်းသားဆိုပြီးတော့အဲ့ဒါမျိုးရှိတော့နော်ဒီဘက်ကမဟာကောသလမင်းကနေပြီးတော့သူ့ရဲ့နော်သမီးဖြစ်တဲ့ဝေဒီကြီးကိုဘိမသာရမင်းကြီးကိုဆက်လိုက်ဘယ်ကိုဆက်လိုက်ဘိမသာရမင်းကြီးကိုဆက်လိုက်ဘိမသာရမင်းနဲ့ခုနဝေဒီကြီးတို့ကနေပြီးတော့မွေးဖွားတာကအဇတတက်ဘယ်သူလဲအဇတတက်အဲ့လို့ဆိုတော့မကရတိုင်းနဲ့ပောတလတိုင်းနဲ့နှစ်ပြည်တော်မှာဆွေမျိုးတွေဟုတ်တော့တယ်နော်အဲ့လိုမျိုးဖြစ်ပြီးတော့အဲ့ဒီလက်ထပ်ပွဲမှာအပ်လိုက်တဲ့နော်ဆက်သလိုက်တဲ့အဲ့ဒီပွဲမှာပါဘူးသူကလက်ဆောင်ပေးလိုက်လေပြောတော့ကာတိတိုင်းဘက်ကနော်အဲဒီကောသလတိုင်းဘက်ကပိုင်းနေတယ်ကာတိကြီးရွာဗာကြီးရွာကာတိကြီးရွာအဲ့ဒီကြီးရွာကိုသူကအဲဒီဘက်ကမင်းတို့ဟိုဗိမသာရမင်းဘက်ကိုပေးလိုက်တယ်နော်ဘယ်သူ့ကိုပေးလိုက်တယ်ဗိမသာရမင်းကိုပေးလိုက်တယ်နော်အဲ့ဒါမျိုးပေးလိုက်တော့အခွန်ကတော်တော်ထွက်တာအဲ့ဒီကာတိကြီးရွာလေးကအဲ့ဒီကိကအခွန်တသိန်းထွက်တယ်ဆိုတော့တော်တော်ကိုများတာပေါ့နော်အခွန်တသိန်းထွက်တဲ့ကြေးရွာဆိုတော့အဲ့ဒီကိုပေးလိုက်တော့အဲ့လို့ဆိုတော့မူရင်းကအဲ့ဒီကာတိကြေးရွာလေးကဘယ်ဘက်ကပိုင်လားကောသလဘက်ကပိုင်တယ်အခုဒီဘက်ကိုပေးလိုက်တော့ဘယ်တိုင်းဘက်ကရလဲဗိမသာရမင်းဆိုတော့မဂရတိုင်းဘက်ကနေရသွားတယ်အဲ့ဒါမျိုးနဲ့လေသူကနေလာရကနေအဇတတမင်းကနေပြီးတော့အဖေကိုလှုပ်ကြံလို့ဗိမသာရလည်းသိဆုံးသွားတယ်ဘိမသာရတည်ဆုံးသွားတဲ့အခါကျတော့မင်းကြီးတည်ပြီဆိုတဲ့အခါကျတော့နှစ်ရွာစံပြီဆိုတဲ့အခါမိဖုရားဝေရီကလည်းစိတ်သက်သာကြတယ်เนาะအဲဒီမင်းကနေပြီးတော့သားဖြစ်တဲ့ပုဂ္ဂိုလ်ကနေအဖေကိုတတ်ပြလိုက်တယ်ဆိုပြီးတော့ယူကျုံမရဖြစ်ပြီးတော့အဲ့ဒီစိတ်နဲ့ပဲဝေရီကလည်းဆုံးသွားတယ်တဲ့မင်းရောမိဖုရားရောဆုံးသွားတယ်ပြောကြည့်ပါ
မင်းရောမိဖုရားရောဆုံးသွားအဲ့လိုမျိုးဆုံးသွားတဲ့အခါကျတော့ဘယ်လိုဖြစ်သွားတော့ဆိုတော့ဟိုဘက်ကနော်နန်းတက်နေတာကကောသလတိုင်းဘက်ကတက်တာကမာကောသလကမရှိတော့ဘူးသာကောသလမင်းရဲ့လက်ထက်ဖြစ်သွားပြီအဲ့လိုဆိုတော့ဗိမသာရလည်းမရှိတော့ဘူးအမဖြစ်တဲ့ဝီရိယကလည်းမရှိတော့ဘူးဆိုတော့ငါတို့ပိုင်တဲ့ကာတိကြေးရွာကပြန်ပြီးတော့ငါတို့ယူရမယ်ဆိုပြီးတော့ဘယ်ဘက်ကစိတ်ကူးတာလဲကောသလတိုင်းဘက်ကအဲ့ဒါမျိုးစိတ်ကူးတယ်အဲ့ဒါမျိုးစိတ်ကူးတဲ့ကစစ်တပ်တွေခြီးသွားပြီးသွားသိမ့်မယ်တော့အဇတသက်ကလည်းပဲဒီဘက်ကနေစစ်တပ်တွေခြီးသွားပြီးတော့အဲ့ဒီမှာတိုက်ပွဲဖြစ်ကြတယ်တိုက်ပွဲဖြစ်တော့ကိုဘက်ကကောသလကအသက်ကကြီးဒီဘက်ကအဇတသက်မင်းကမင်းငယ်ဆိုတော့တိုက်ပွဲမှာနော်အဇတသက်မင်းကနိုင်တယ်ဘဇူကနိုင်အဇတတမင်းကနိုင်တယ်အဲ့လိုဆိုထက်ဖြစ်လဲပဲအဇတတကပဲနိုင်တယ်အဲ့လိုထက်ကထက်ကနိုင်နေတော့ကောသလမင်းကတပြေးပြေးနဲ့စိတ်သက်တည်းကြားပြီးတော့ဘယ်လိုများလုပ်ရရင်ဒါနိုင်မလဲပေါ့ဒီတိုင်းဆိုရင်ငါတို့ဘက်ကကြီးတယ်အရှုံးကြီးတယ်ဖြစ်နေတယ်ဆိုပြီးတော့နောက်ပိုင်းနိုင်နိုင်ရေးကိုစဉ်းစားတဲ့အခါကျတော့ဖရာရဲ့ကြောင်းမှာတရင်သုံးနေကြတဲ့ယဟန်တော်တွေကိုတွားတွေ့တယ်အဲ့ဒီယဟန်တော်တွေထဲမှာတနုတ်ကဟမထေတဲ့ပါတယ်လေတနုတ်ကဟမထေပြောကြည့်ပါပါတယ်လေတနုတ်ကဟမထေအဲ့ဒီမထေကဒုသူရောစင်မြတ်သူနဲ့အတူသတင်းသုံးတာကဓတ္တမထေပါတယ်လေဓတ္တမထေအဲ့ဒီနှစ်ပါးကသတင်းသုံးရင်းနဲ့နော်အကျိုးအကြောင်းတွေကိုလည်းပဲလှက်ပတ်ပြီးတော့ဆွေးနွေးလေးတိုင်ပင်လေးရှိရဆိုတော့အဲ့ဒါကိုသိနေတော့ကိုယ်တလဘယင်ရဲ့အမတ်တွေကနေပြီးတော့မင်းကြီးကိုအကြံပေးတယ်နော်အဲဒီအဇတတမင်းကိုနိုင်ဖို့ဆိုလို့ရှိရင်တော့အဲ့ဒီဖျားစီမှာသင်္ကန်းဝင့်နေကြတဲ့ပုံကိုညာပိုင်းဘာတွေပြောတယ်ဆိုတာကိုသွားပြီးတော့အဲသူလျူထားထားပြီးတော့စုံစမ်းခိုင်းမယ်ဆိုရင်အကြံဉာဏ်နေရနိုင်ပါတယ်လို့အဲ့ဒါနဲ့တယ်ဒီဘက်ကကိုယ်တလတိုင်းဘက်ကနေပြီးတော့အမတ်သူလျူကိုအဲဖျားကြောင်းနေကိုပို့လိုက်ပဲပို့လိုက်ဖရာကြောင်းနဲ့ကိုပို့လိုက်အဲ့ဒီဖရာကြောင်းနဲ့ပို့လိုက်တော့ယန်းတန်ဃာတွေဘာစကားတွေပြောလဲဆိုတာလိုက်ပြီးတော့စုံလန်းတော့ဒီတနုဂဟမထေနဲ့ဓတ္တမထေပြောကြည့်ပါတနုဂဟမထေနဲ့ဓတ္တမထေအဲ့ဒီနှစ်ပါးကတနေ့ကျတော့စကားပြောတာကို तू ကြားတာနော်အေးကောသလမင်းကခဏခဏဇာတသက်ကိုတိုက်တိုက်တိုင်းတိုက်တိုင်းလည်းပဲ तू ကရှုံးတယ်ရှုံးတာလည်းမပြောနဲ့ဘျူဟာမှမသိတာတဲ့ဗါတယ်လေဘျူဟာမှမသိတာတကယ်တမ်းကတိုက်တယ်တိုက်တယ်ဆိုတာဘျူဟာရှိမှနိုင်တာတဲ့ဗါရှိမှနိုင်တယ်ဘျူဟာရှိမှနိုင်တာဆိုပြီးတော့သူတို့ချင်းဆွေးနွေးကြတာဘျူဟာ3မျိုးရှိတယ်ဘျူဟာဘယ်နှမျိုးအဲ3မျိုးရှိတာနံပါတ်1ကဘဒုမဘျူဟာတဲ့ဗါဘျူဟာဘဒုမဘျူဟာပြောကြည့်ပါဗါဘျူဟာအဲဘဒုမပြူဟာအဲ့ဒါဘဒုမပြူဟာဆိုတော့နောက်ထပ်ပြူဟာစက္ကပြူဟာဗာပြူဟာစက္ကပြူဟာဘယ်နှမျိုးရနှစ်မျိုးပြောကြည့်ပါဗာတယ်လေဘဒုမပြူဟာရဲ့စက္ကပြူဟာနောက်တစ်ခုကတက္ကတပြူဟာဗာတယ်လေတက္ကတပြူဟာနော်ပြူဟာဘယ်နှမျိုး3မျိုးအဲ့ဒါပြူဟာက3မျိုးရှိတာအဲ့ဒါသူတို့ချင်းပြောကြတယ်အဲ့လိုဆိုတော့ဘဒုမပြူဟာဆိုတာဘယ်လိုလဲဆိုတော့ဘဒုမပြူဟာကဘဒုံမကြာလေးတွေအထက်အထက်နော်အထက်အထက်နဲ့ထားတာတိုက်ပွဲတစ်ခုတိုက်ပြီဆိုလို့ရှိရင်ဘဒုမပြူဟာကိုသုံးတာကဥပမာပြင်ဒီနန်းကိုလူချထားတယ်အဲ့ဒီရဲ့ဟိုဘက်မှာလည်းလူချထားတယ်အဲ့ဒီရဲ့ဟိုဘက်မှာလည်းပဲအဲစစ်သားချထားတယ်အဲ့ဒါမျိုးအဆင့်ဆင့်ဒီတဲကိုဝင်လာလို့ရှိရင်အဆင့်ဆင့်တိုက်ပြီးမှအထဲတဲကိုရောက်အောင်အဲ့ဒါမျိုးနဲ့ခံပြီးတော့တိုက်ပွဲဝင်တာကိုဘာလို့ခေါ်တာလဲဘဒုမပြူဟာเนาะအဲ့ဒီမှာကြာပွင့်လေးတွေအချက်ချက်နဲ့ထားတယ်လို့ပဲအဲ့ဒါမျိုးတိုက်ပွဲဝင်တာကဘာတယ်လဲဘဒုမပြူဟာနောက်တစ်ခုကစက္ကပြူဟာတဲ့ဘာပြူဟာစက္ကပြူဟာစက္ကပြူဟာကျတော့စက္ကအဝန်းအဝိုင်းလုတ်တာဘယ်လိုလုတ်တာအဝန်းအဝိုင်းလုတ်နဗီးကနေပတ်ပတ်လဲလှဲ့ချထားပြီးတော့ဝိုင်းတဲ့သဘောမျိုးလုတ်တယ်အဲ့ဒါဆိုရင်ဘာပြူဟာစက္ကပြူဟာဘယ်နှမျိုးရနှစ်မျိုးရနောက်တက္ကတပြူဟာကျတော့လှဲသွားတယ်လှဲသွားတယ်ဆိုတော့ဒုသူရောစင်များလှဲတွေမြင်ဘူးလေလဲမောင်းလို့ရှိရင်တန်းစီပြီးတော့သွားတယ်အဲ့ဒါစစ်သားတွေကိုတန်းစီပြီးတော့အကုန်ချတာမကြော်နိုင်အောင်အဲ့ဒါမျိုးပြူဟာဆိုတက္ကတပြူဟာပြူဟာဘယ်နှမျိုး3မျိုးပြောကြည့်ပါဘဒုမပြူဟာစက္ကပြူဟာ
အဲတက္ကဋဘီဝါဆိုပြီးတော့ဘယ်နှမျိုးလဲအဲအဲ့လိုမျိုး၃မျိုးနဲ့နော်ဒီ၃မျိုးချပြီးတော့တက်ရိပ်လို့ရှင်အဇတတမင်းကိုနိုင်ပါတယ်လို့အဲ့ဒီဒနုဂဟမထေရကပြောသံခုနမကကြားသွားပြီးတော့တန်းပြီးတော့ကောသလတိုင်းမှာပြန်သွားပြီးတော့ရှင်မင်းကြီးနေစိနေရပါပြီနော်အဲယန်းနေပြောနေတယ်ထဲမှာဒီစနစ်တွေပါနေပါတယ်ဆိုတော့အဲ့ဒါနဲ့လေနော်သူတို့တိုက်ပွဲဝင်ကြတဲ့အခါကျတော့ဘဒုမပြူဟာကိုသုံးတာလေပါပြူဟာဘဒုမပြူဟာဘရုံမကြာချက်တယ်အထက်ထက်နဲ့ချပြီးတော့နော်အဲရှူတဲ့ကိုအထက်ထက်နဲ့နော်စစ်သားတွေကိုချထားပြီးတော့တိုက်ပွဲထွက်ပြီးတော့တိုက်ခိုင်းတဲ့အခါကျတော့စစ်သားအိုးတွေပေါ့နော်အယွေတွေကြီးနေတဲ့ပုံပေါ်တွေကိုအဇတတမင်းအလာကိုတိုက်ခိုင်းတယ်အဇတတမင်းကကြည့်လိုက်တော့ဒါဟာလူကိုယ်တွေပဲဒီလူတွေနဲ့တိုက်ရင်တော့ငါနိုင်မှာပဲဆိုဇွဝင်လာတယ်အဲ့ဒါမျိုးဝင်တော့အထဲတဲကိုမြားခေါ်မြားခေါ်မြားခေါ်ထဲတဲကိုရောက်သွားပြီးတော့ကျန်တဲ့ပုံပေါ်တွေကနေပြီးတော့အကုန်လုံးကသူ့ကိုဝိုင်းပြီးတော့ပိတ်လိုက်တယ်အဲ့ဒီမှာအဇတတမင်းအရှင်ဖမ်းမိသွားတယ်တဲ့ဘာဖမ်းမိသွားအရှင်နော်အသက်ရှင်ရဲ့ဖမ်းမိသွားတယ်အဲ့ရမျိုးဖမ်းမိသွားပေမဲ့ပြည်လေရပြည်လေကြောင့်ကောသလမင်းမကလုတ်တာလေတို့သူတော်စင်များဘလို့လုတ်လိုက်လဲလို့ပြောလို့ရှိရင်အဲ့ဒါနဲ့သူ့ကိုနန်းတော်ကိုခေါ်သွားလိုက်ပြီတော့နော်ဆွေးနွေးကြတိုင်မညာရင်နဲ့ဘာလုတ်ပြီလောက်ဆိုကောသလမင်းကသူ့ရဲ့သမီးတော်ဝဇီရာတဲ့ဘယ်သူလဲလဲဝဇီရာအဲ့ဒီဝဇီရာကိုအဇတတမင်းကိုဆက်တလိုက်တယ်ဘယ်သူကိုဆက်တလိုက်အဇတတမင်းကိုဆက်တလိုက်ပြီတော့ခုနကတော့ကာတိကြေးရွာပါမယ်ပဲထပ်ပြီးတော့အရာပေးလိုက်တယ်မင်းမဲပိုင်တော့တာဖြစ်ပါတယ်ငါနောင်ကိုဘရော့မှမတိုက်တော့ပါဘူးဆိုပြီးတော့ဒါကိုထောက်သွားဖြင့်နော်သူတိုက်တဲ့တိုက်ပွဲဟာကာတိကြေးရွာပါဘူးလူချင်းတို့တိုက်တာမဟုတ်ဂုံသိက္ခာကြောင့်တိုက်တယ်ပါတယ်လေဂုံသိက္ခာကြောင့်တိုက်တယ်ကောသလဘက်ကအကြီးဖြစ်နေပြီးတော့ငေရာကိုခဏခဏရှုံးနေလို့ဂုံသိက္ခာကြောင့်အဲဒါတိုက်တာလို့ပြောလို့ရတယ်အဲ့ဒါကြောင့်မို့တို့သူတော်စင်များနော်သူနဲ့တွေ့တဲ့လူတွေကတော့တော်တော်များများဒုက္ခရောက်တာများတယ်ပေါ့ဘယ်သူနဲ့တွေ့ရင်လဲအဇတတမင်းနဲ့တွေ့တာအဲ့ဒါကြောင့်မို့ဇတတနဲ့တွေ့သမျှကိုပါဠိတော်ထကရာတီကာတွေမှာရှိတဲ့အကြောင်းအရာကိုရှာပြီးတော့ဦးစင်ကဒီဟာလေးတွေပြောပြတာဆိုလိုချင်တာကတော့လူစိတ်တွေကြမ်းပြီဆိုရင်လောက်ရက်တွေလည်းပါဖြစ်ကြမ်းတယ်သူနဲ့တွေ့ကြဆုံညကြုံညရတဲ့အလုံးသောပုဂ္ဂိုလ်တွေကဒုက္ခမရောက်ဘူးလားရောက်တယ်အဲ့ဒါကြောင့်မို့ခစ်ထဲမှာနေကြတဲ့ပုဂ္ဂိုလ်ကဇာတတရဲ့ဇလန်းကိုကြည့်ပြီးတော့ခစ်တဲ့ဇာတတလေးတွေမဖြစ်အောင်ပုဂ္ဂိုလ်ကိုထိမ့်ထိမ့်သိမ့်သိမ့်နဲ့ဘဝကိုနေတတ်ဖို့လိုသလားမလိုလားလိုတယ်အဲ့ဒါကြောင့်မို့လောကီပညာနဲ့တက်ကြွအောင်သင်မယ်လောကုတ္တရာဘာသာရေးပညာနဲ့တက်ကြွအောင်သင်ပြီးတော့ကိုယ့်ရဲ့ဘဝတဆင့်နဲ့တဆင့်မြင့်နိုင်ရတဲ့သူတော်ကောင်းများဖြစ်ကြဖို့ဦးစင်ကတိုက်တော့ပါလေအဲ့ဒါကြောင့်ကြွားရောက်လာကြတဲ့အလုံးသောသူတော်စင်ပရိသတ်အပေါင်းသူတော်ကောင်းတို့သည်မိမိကိုယ်တိုင်ကလည်းပဲတန်မိုးရှိတဲ့လူဘဝကိုရနေတဲ့အခိုက်အတန့်တန်မိုးမဖြစ်နိုင်တဲ့ဗုဒ္ဓသာသနာတော်မြတ်ကြီးနဲ့တွေ့နေကြုံနေဆုံနေတဲ့အခိုက်အတန့်မှာကိုယ့်ရဲ့ဘဝကိုတဆင့်နဲ့တဆင့်မြင်ရလေအောင်ဘုရားရှင်ကိုတော်မြတ်ရဲ့တရားတော်များကိုစနစ်တကျလိလမှတ်သားပြီးဘဝနဲ့ဓမ္မတထထဲကြအောင်နေထိုင်ကျင့်သုံးတတ်တဲ့သူတော်ကောင်းများဖြစ်ကြပါစေကုန်သတည်ဆရာတော်ဘုရား၏နမောဒနာဆရာပြည့်စုံတဲ့နောက်မှာယနေ့ညချင်းပါပြုလို့အပ်သောဓမ္မသဘေ၌လူဒန်းမှုအစီအစဉ်ဖြင့်လူဒန်းဝင်ပြုပါယံဘုရားတပည့်တော်မှခြေတော်ဥက္ခလျှောက်ထားပါတယ်ဗျာအခါနာအစီအစဉ်တည်းရာဓမ္မဒါနကုသိုလ်ရှင်မိခင်ဖခင်များဖြစ်ကြသောဥထေရတော်စင်စိန်မိသားစုမှဓမ္မဒါနလူဒန်းငွေ5000ကျပ်အားလူတန်းပေးပါရပန်ကြပါခင်ဗျာဆရာတော်ဘုရားဤကပ္ပယကိုဝေဖြိုးမဆရာတော်ကိုစားလက်ခံပေးပါရပန်ကြပါခင်ဗျာဖြည်းဖြည်းတည်း
ဲအလုံးစလိုက်ဆိုကြဣဒံမေပုံညာဣဒံမေပုံညာနိဗ္ဗာနတာနိဗ္ဗာနတာပစ္စယောပစ္စယောဟောတုဟောတုဤကောမှုသည်ဤကောမှုသည်ဒုက္ခခတ်သိဒုက္ခခတ်သိချုပ်ငြိယာမံချုပ်ငြိယာမံညနိဗ္ဗာန်ဤညနိဗ္ဗာန်ဤရရာရကြရရာရကြအာကောင်သောအာကောင်သောအထောက်အပံ့အထောက်အပံ့ဖြစ်ပါစေသာဖြစ်ပါစေသာအရှင်မြတ်ဗျာအရှင်မြတ်ဗျာသာဓုသာဓုသာဓုဆက်လက်၍နှစ်ဖက်မိဘများအမှုထား၍ကွယ်လွန်သူဥက္ကင်မောင်ထွေးရည်စူး၍ကြံရည်သူမဖြူဖြူနှင်းမိသားစုမှာဓမ္မရဏလူရန်ငွေ6သိန်းကျပ်အားတယောက်လူရန်ပေးပါရန်ပန်ကြားအပ်ပါတယ်ခင်ဗျာဣဒံမေပုံညာဣဒံမေပုံညာနိဗ္ဗာနတ္တနိဗ္ဗာနတ္တပစ္စယောပစ္စယောဟောတုဟောတုသာဓုသာဓုသာဓုဆလ၍ဓမ္မရဏကုသိုလ်ရှင်ကိုကြောခိုင်မဖြူဖြူအောင်တဝေဖြူအောင်မောင်ကျော်မင်းစိုးမခင်စန္ဒာချစ်စုမိသားစုတို့မှာတင်ကားနဲ့လူဝယ်ပစ္စည်းများဆက်ကလူဒန်းပေးပါရန်ပန်ကြားပါခင်ဗျာဆရာတော်ဘုရားကမှဖြစ်ပါတယ ဣဒံမေပုံညာဣဒံမေပုံညာနိဗ္ဗာနတ္တနိဗ္ဗာနတ္တပစ္စယောပစ္စယောဟောတုဟောတုသာဓုသာဓုသာဓုဆက်လက်၍အများကောင်းမှုလူဒန်းငွေ2,600ကျပ်မာကလူလင်ဓမ္မစကြာဝတ်သင်းမှာဒေါ်ဆန်းဆန်းမြင့်နဲ့ဒေါ်သိန်းသိန်းဝင်းတို့မှာတရားလူရန်ပေးပါရန်ပန်ကြပါခင်ဗျာဣဒံမေပုံညာဣဒံမေပုံညာနိဗ္ဗာနတ္တနိဗ္ဗာနတ္တပစ္စယောပစ္စယောဟောတုဟောတုသာဓုသာဓုသာဓုတရားချီးခင်သူတော်စင်ပေါင်းတို့ခင်ဗျာယနေ့ညတရားသဘင်၌ဓမ္မဒါနလူဒန်းငွေပေါင်း9,100ကျပ်ဆရာတော်ဗျာလူတန်းလိုက်ရပါတယ်ခင်ဗျာဝုံမြောင်းလို့မသာဓုခေါ်ပေးကြပါခင်ဗျာသာဓုသာ